လုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ MP မြန်မာ Audio Story YouTube Channel လေးမှာကြိုဆိုပါရခင်ဗျာကျွန်တော်ရဲ့ Channel ကနေပြီးတော့စာရေးဆရာမောင်မင်းစိုးရေးသားထားတဲ့လူငယ်နဲ့ထွက်ပေါက်ဆိုတဲ့စာအုပ်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ Channel ကနေပြီးတော့စာရေးဆရာမောင်မင်းစိုးအားဦးစွာပထမဂါရဝပြုပါရခင်ဗျာလူငယ်နဲ့ထွက်ပေါက်ဆိုတာနေရာတိုင်းမှာရှိရပါလိမ့်မယ်ရှိလဲရှိခဲ့ပါတယ်အထူးသဖြင့်တော့အကျဉ်းအကျပ်တွေရောက်နေပြီဆိုရင်အဲဒီကနေလွန်မြောက်ဖို့အတွက်ထွက်ပေါက်တစ်ခုကိုစဉ်းစားအဖြေရှာတတ်ကြပါတယ်ဆိုတော့ထွက်ပေါက်တွေ့တာရှိသလိုမတွေ့တာမျိုးလည်းရှိနေမှာပါဒါဟာအဖြေရှာသူအနေနဲ့သူသုံးလိုက်တဲ့စဉ်းစားမှုနဲ့သက်ဆိုင်ပါတယ်ထွက်ပေါက်ဆိုတာလိုအပ်တာကြောင့်လူတိုင်းအနေနဲ့ထွက်ပေါက်နဲ့အကျဉ်းအကျပ်တွေကနေလွန်မြောက်ခဲ့ကြရပါတယ်အဖြေမရှာနိုင်ရင်တော့လွန်မြောက်ဖို့မလွယ်ကူဘူးဆိုရမှာဖြစ်ပါတယ်အဝင်ဆိုတာရှိရင်အထွက်ဆိုတာလည်းရှိရမယ်ဆိုတာရိုးရှင်းလာတဲ့နေရာမှာတစ်ခုပါပဲဥပမာဝင်သွားတဲ့လေရှိသလိုပြန်ထွက်တဲ့လေဆိုတာလည်းရှိပါတယ်ဒါကိုပဲသတိနဲ့ရှုစင်ကျင်လိုက်တဲ့အခါအားကောင်းလာတဲ့အနေအထားတစ်ခုစီတို့တွန်းပို့စေလိုက်တာမျိုးတွေရှိပါလိမ့်မယ်အဲ့ဒီလိုပါပဲအိမ်တွေကျောင်းတွေအဆောက်အဦတွေမှာလည်းဝင်ပေါက်ရှိသလိုထွက်ပေါက်ဆိုတာမျိုးလည်းထားခဲ့ကြပါတယ်ဒါကြောင့်ထွက်ပေါက်ဟာလူတစ်ယောက်အတွက်ကြီးမားတဲ့အပြောင်းအလဲတစ်ခုစီကိုပို့ဆောင်ပေးနိုင်တယ်လို့ဆိုရမှာဖြစ်ပါတယ်အထူးသဖြင့်တော့လူငယ်တွေအနေနဲ့ရှစ်ဆက်ရှောက်ရမယ်လမ်းခီးမှာအတားအဆီးဆိုတာမျိုးတွေတော့မုတ်ချတွေ့ရမှာဖြစ်ပါတယ်ဒီလိုတွေ့ရင်တော့အဲ့ဒီအတားအဆီးဆိုတာတွေကနေကင်းလွတ်ဖို့လွတ်မြောက်ဖို့ရှောင်နိုင်ဖို့ထွက်ပေါက်ကိုတွေ့အောင်ရှာဖို့အရေးကြီးလိုအပ်နေလိမ့်မယ်လို့ဆိုချင်ပါတယ်တခုရှိတာကတော့ဒီလိုထွက်ပေါက်ဆိုတာကိုရှာတဲ့အခါမှာလည်းအသိဉာဏ်နဲ့ဆိုင်ပါတယ်အချို့ပြဿနာတွေကတော့လျှက်တစ်ပြက်အဖြေရှာပြီးတော့အမြန်ဆုံးထွက်နိုင်ဖို့လိုအပ်ပြီးတော့တချို့ပြဿနာမျိုးတွေကြပြန်တော့အေးလူစဉ်းစားပြီးမှတေချာမှသာအဖြေရှာပြီးတော့ထွက်ခွာနိုင်ဖို့လိုအပ်ပါတယ်ဒီနေရာမှာတော့အကြောင်းအရာလေးနှစ်ခုကိုမီးမောင်းထိုးပြခြင်းပါတယ်တခါကမြတ်စွာဘုရားရှင်ကြွသွားတဲ့လမ်းခီးမှာလမ်းထဲရှိတဲ့အခြားဒိဋ္ဌိဆရာကြီးတွေရဲ့တပည့်တွေကနားမခံတော့ဆဲဆိုကြပါတယ်အဲ့ဒီလိုဆဲတဲ့အခါအရှင်အာနန္ဒာကအရှင်ဘုရားရှင်ကိုရှောက်လိုက်ပါတယ်ဒီစကားကတော့ထွက်ပေါက်အဖြစ်အသုံးချဖို့ရှောက်လိုက်တဲ့စကားပဲဖြစ်ပါတယ်မြတ်စွာဘုရားတပည့်တော်တို့ဒီလမ်းကိုဆက်သွားလို့မသင့်တော်ဘူးဒီလမ်းကလူတွေကတပည့်တော်တို့ကိုဆဲဆိုနေကြတယ်ဒါကြောင့်အခြားလမ်းတစ်လမ်းကနေသွားကြမယ်ဘုရားဆိုပြီးရှောက်လိုက်ပါတယ်ဒါကိုမြတ်စွာဘုရားရှင်ကသဘောမတူဘူးအာနန္ဒာဟုတ်ပြီဒီလမ်းကလူတွေကဆဲဆိုလို့ဆိုပြီးငါတို့တခြားလမ်းကိုရွေးလိုက်ပြီးသွားပါတယ်ဆိုပါတော့အဲ့ဒီငါတို့ထက်မှန်ပြီးတော့ရွေးချယ်လိုက်တဲ့လမ်းကလူတွေကရောငါတို့ကိုမဆဲဆိုကြတော့ဘူးလားတကယ်လို့အဲ့ဒီလမ်းကလူတွေကလည်းဒီလမ်းကလူတွေလိုဆဲဆိုခဲ့ရင်ငါတို့တခြားလမ်းကိုရွေးကြမယ်မလားဒီလိုစိန်တော့ပြီးတော့မှာမဟုတ်ဘူးတကယ်တော့သူတို့ဆဲဆိုတဲ့တန်ကိုဆဲဆိုတဲ့သူတွေစီပြန်ရောက်သွားပါလိမ့်မယ်ဒီလိုဘုရားရှင်ကပြန်လည်ပြီးတော့အမိန့်တော်မူလိုက်ပါတယ်ဒီကိစ္စမှာစဉ်းစားကြည့်ပါဆဲတန်ဆိုတဲ့အကျဉ်းအကျက်တွေရောက်နေတဲ့အခါဒီကနေလွတ်မြောက်ဖို့ထွက်ပေါက်တစ်ခုကိုရှာကြပါတယ်ဒီလိုရှာတဲ့အခါမှာအရှင်အာနန္ဒာကထွက်ပေါက်ပြေးခြင်းဝါဒကိုကျင့်သုံးလိုက်ပါတယ်ဒါကိုဘုရားရှင်ကလက်မခံပါဘူးရင်ဆိုင်ခြင်းနဲ့ပဲတုံ့ပြန်ဖို့ထွက်ပေါက်အဖြစ်ရွေးလိုက်ပါတယ်ဆိုတော့ဒါဟာစဉ်းစားသူနှစ်ဦးရဲ့စဉ်းစားပုံမတူညီတဲ့အချက်ပါပဲမှန်ပါတယ်တခါတလေထွက်ပြေးမှုဝါဒဟာထွက်ပေါက်မဟုတ်ဘဲနဲ့ရင်ဆိုင်ဖြည့်ရှင်းမှုကသာထွက်ပေါက်ပုံစံမျိုးဖြစ်နေတတ်ပါတယ်ဒါပေမဲ့ဒါဟာပြဿနာတိုင်းတော့မဆိုလိုပါဘူးဥပမာရေမီစတဲ့အန်ဒီတမျိုးမျိုးနဲ့ရင်ဆိုင်ခဲ့ရရင်တော့ထွက်ပြေးမှလွန်မြောက်မှာဖြစ်တဲ့အတွက်ထွက်ပေါက်လို့ဆိုရမှာပါဆိုတော့ပြဿနာပေါင်းစုံတမျိုးပြီးတမျိုးအနေနဲ့တိတိတာတာပဲဖြစ်ဖြစ်မတိမတာပဲဖြစ်ဖြစ်ဝင်ရောက်လာမှာပါပဲဒါကိုထွက်ပေါက်အဖြစ်ဝင်ရောက်လာတဲ့အခါစဉ်းစားတွေးခေါ်မှုဆိုတာလေးကိုရင်းကျက်အောင်တည်ဆောက်နိုင်ဖို့အရန်လိုအပ်ပါတယ်နောက်အကြောင်းအရာတစ်ခုကလည်းဖတ်ဖူးထားတော့ပြန်လဲဖောက်တယ်ချလို့ပါတယ်ထွက်ပေါက်ဖြည့်ရှင်းနည်းလေးပါပဲတခါကကြားတစ်ကောင်ဟာအမဲလိုက်ရင်မြေခွေးတစ်ကောင်ကိုအရှင်လက်နဲ့ပဲဖမ်းမိသွားတယ်ဒီတော့ကြားဟာမြေခွေးကိုစားဖို့ကြိုးစားတယ်ဒီတော့မြေခွေးကစကားတစ်ခွန်းပြောလိုက်တယ်ဟဲ့ကြားငါကျုပ်ကိုခမဘယ်လိုမှစားလို့ရမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကျုပ်ဟာမိုးနဲ့မင်းကြီးအနေနဲ့လွတ်လိုက်တဲ့တားရဲတွေရဲ့ဘရင်ဖြစ်နေလို့ပဲဆိုပြီးပြောပြလိုက်တယ်ဒီတော့ကြားကဟုတ်မဟုတ်စမ်းတက်လို့လားကြောင့်ဟုတ်ပြီလေမင်းကိုမင်းတားရဲတွေရဲ့ဘရင်ဆိုရင်ငါ့ကိုလက်တွေ့ပြစမ်းဆိုတော့မြေခွေးကလက်တွေ့ပြဖို့ကြားကိုသူ့နောက်လိုက်ခဲ့ဖို့ခေါ်လိုက်တယ်ကျုပ်နောက်ကိုခမလိုက်ခဲ့ကျုပ်ရှေးကနေသွားမယ်ဒီလိုသွားတဲ့နေရာမှာသားကောင်တွေဟာကျုပ်ကိုတွေ့တာနဲ့ထွက်ပြေးပုန်းရှောင်ကြလိမ့်မယ်ဒါကိုခမအနေနဲ့မယုံရင်ကျုပ်နောက်ကနေထက်ချက်မကွာပဲလိုက်ပြီးတော့ကြည်ပါလို့ဆိုလိုက်ပါတယ်ဒ
ဒီတော့ကြားကလည်းမြေခွေးအနေနဲ့လေလုံးထွားတာဟုတ်မဟုတ်သိရအောင်မြေခွေးရဲ့နောက်ကနေထက်ချက်မကွာအောင်လိုက်သွားပါတယ်မှန်ပါတယ်မြေခွေးနဲ့ကြားတို့ရဲ့သွားတဲ့လမ်းမှာရှိတဲ့တမင်တွေဒရဲတွေယုံတွေစားတဲ့သားကောင်တွေကထွက်ပြေးပုန်းရှောင်ကြပါတယ်ဒါကိုတွေ့ပြီးတော့မြေခွေးကစကားဆိုလိုက်ပါတယ်တွေ့လားခမရအနေနဲ့မယုံဘူးဆိုတာတန်တရားရှင်းသွားပြီမဟုတ်လားအခုကြည့်ကျုပ်သွားတဲ့လမ်းမှာကျုပ်ကိုမြင်တော့သားကောင်တွေပြေးသွားကြတယ်မဟုတ်လားဆိုပြီးပြောလိုက်တော့ကြားဟာလည်းသားကောင်တွေထွက်ပြေးသွားတာကိုမြင်လိုက်တာကြောင့်မစားရရတော့ပဲတောထဲကိုတချိုးနဲ့လစ်ပြေးသွားပါတယ်တကယ်တော့သားကောင်တွေကမြေခွေးကိုမြင်လို့ရှောင်ပြေးတာမျိုးမဟုတ်ပါဘူးမြေခွေးနောက်ကကပ်ပါလာတဲ့ကြားကိုမြင်ပြီးတော့ထွက်ပြေးပုန်းရှောင်ကြတာဖြစ်ပါတယ်ကိုရွှေကြားကမသိပါဘူးဒါကိုအခွင့်ကောင်းယူပြီးတော့အစားခံရမယ့်အန်ရီယယ်ကနေမြေခွေးကထွက်ပေါက်ကိုဖန်တီးယူပြီးတော့လွတ်မြောက်အောင်ကြိုးစားလိုက်ပါတယ်ဒါလေးကိုဖတ်ပြီးတော့စဉ်းစားစရာတွေများပါလိမ့်မယ်ကလင်ကကြီးကြားတဲ့မြေခွေးရဲ့ဖြတ်တိုးညံကိုချီးမွမ်းမလားဒါမှမဟုတ်မြေခွေးရဲ့လိန်ညာမှုကိုခံလိုက်ရတဲ့ကြားရဲ့အသိဉာဏ်မဲ့မှုကိုအပြစ်တင်မလားဒုမဟုတ်ရင်လည်းဘယ်လိုမြင်မလဲဆိုတာမေးခွန်းထုတ်လိုက်ချင်ပါတယ်ဒုမဟုတ်ရင်လည်းအခြားသောရှုထောင့်ပေါင်းစုံကနေတဲ့ဒီပြဿနာကိုရှုမြင်သုံးသပ်နိုင်ပါတယ်ဒီနေရာမှာတော့ထွက်ပေါက်ဆိုတာကိုပဲပြောလိုတာကြောင့်ထွက်ပေါက်အဖြစ်ရှုမြင်သုံးသပ်လိုက်ပါတယ်ဆိုတော့ပြန်လည်ပြီးတော့အကျဉ်းချုပ်ချင်ပါတယ်လူငယ်တွေအနေနဲ့ရှေ့ကိုဆက်လက်ပြီးတော့ရှောက်ကြရမှာဖြစ်ပါတယ်ဒီလိုရှစ်ဆက်ရှောက်တဲ့အခါမှာတော့ပြဿနာပေါင်းစုံကလည်းတစ်ခုပြီးတစ်ခုဝင်ရောက်နှောက်ယှက်မှုမျိုးတွေနဲ့မုတ်ချပဲရင်ဆိုင်ကြုံတွေ့ရပါလိမ့်မယ်ဒီလိုမျိုးဒုက္ခပေါင်းစုံတဲ့ပြဿနာတော်တွေကနေလွတ်မြောက်ဖို့အတွက်အသိဉာဏ်ဆိုတာကိုလက်နက်အဖြစ်အသုံးချပြီးထွက်ပေါက်တွေကိုတည်တည်ငြိမ်ငြိမ်အဖြစ်ရှာနိုင်ကြပါသေးလို့တိုက်တွန်းစကားဆိုချင်ပါတယ်လူငယ်နဲ့လူကြီးဆိုတဲ့စကားနှလုံးဟာတာမန်အားဖြင့်အတွဲလိုက်ရှိနေတဲ့စကားလုံးဖြစ်နေတာကြောင့်သိပြီးတော့ထူးခြားမှုမရှိလို့ထင်ကောင်းထင်ပါလိမ့်မယ်ဒါပေမဲ့ဒီစကားနှလုံးရဲ့သဘောတဘာဝနှစ်ခုကိုရှင်တွဲကြည့်လိုက်တဲ့အခါအရန်ကိုပဲအဟာနှစ်ခုကိုတွေ့ရပါလိမ့်မယ်ဒါကြောင့်ဒီမတူညီတဲ့အချက်လေးတွေအဟာလေးတွေစပေလေးတွေကိုတွေးပြမိတာကြောင့်ဒီဆောင်းပါးလေးကိုရေးပြလိုက်ပါတယ်ဗိုလ်ချုပ်အောင်ဆန်းကတော့လူကြီးတွေဆိုတော့ကောင်းဝင်တဲ့နီလန်းတွေကိုညွှန်ပြနိုင်တဲ့စွမ်းရည်တတ္တိရှိမှဖြစ်ပြီးတော့လူငယ်တွေကတော့အဲ့ဒီလိုကောင်းဝင်တဲ့နီလန်းတွေအတိုင်းတန်းပြောင်ကြောက်ရွံ့ခြင်းကင်းပြီးတော့ရှောက်ရဲရမယ်လိုက်ရဲရမယ်လို့ဆိုပါတယ်ဆိုတော့ဒါကိုကောက်ချက်ချလိုက်မယ်ဆိုရင်လမ်းပေါက်သူနဲ့လမ်းလျှောက်သူအဖြစ်အဟာတစ်ခုကိုတွေးရပါတယ်မှန်ပါတယ်လူကြီးတွေဆိုတာလူငယ်တွေအတွက်စံပြဖြစ်နေရပါလိမ့်မယ်ဘယ်လိုကိစ္စမျိုးတွေကိုမဆိုရှေ့ဆောင်သွားနေတဲ့အခါအမားအယုံကင်းနိုင်သမျှကင်းအောင်နဲနိုင်သမျှနဲအောင်ပုံဖော်ပြီးတော့လမ်းတွေကိုဖောက်ကြရမှာဖြစ်ပါတယ်ဒါကိုမြန်မာစကားဆိုရိုးတစ်ခုအနေနဲ့ရှေ့ဆောင်နွားလာဖြောင်းသွားကနောက်နွားတက်တိုက်ဖြောင်းလိုက်ဤလို့ဆိုကြပါတယ်စနစ်ဆိုးနဲ့ကြီးပြင်းခဲ့ရတဲ့လူတွေအတွက်တော့သူတို့ကြီးပြင်းခဲ့ရစနစ်ဆိုးတွေကြောင့်အစအရာအောက်ကျနောက်ကျနဲ့လူပိသအောင်မနှဲရုံးကန်ခဲ့ကြရတယ်ဒီစနစ်ဆိုးအမွေဆိုးကြီးရဲ့ချုံနှောင်မှုချုပ်ချီနှောင်မှုတွေကြောင့်ဘာမှဖြစ်မလာတာမျိုးတွေရှိခဲ့ပါတယ်ဒါဟာစနစ်ရဲ့သားကောင်ပါပဲဒီစနစ်ကိုတီထွင်တဲ့အခါမှာလည်းကဘာတဝမ်းကိုလိုက်ကြည့်တဲ့အခါအာဏာကိုရင်မှုခဲ့ကြလို့ဆိုရမှာဖြစ်ပါတယ်ဒါကြောင့်ဒီလမ်းကိုဖောက်ခဲ့တဲ့ဒီစနစ်ဆိုးတွေကိုရိုက်သွင်းခဲ့တဲ့ထုစစ်ခဲ့တဲ့လူကြီးတွေဟာတမိုင်းရဲ့တရားခံအဖြစ်ပုံရိပ်မလားမပါပဲဝေဝါးထင်ကြံနေခဲ့မှာဖြစ်ပါတယ်နောက်တစ်ချက်လူကြီးတွေကလူငယ်တွေကိုရှော့တွက်တဲ့အလေးထားဟာအခုထိအရင်မဲကြီးလိုလိုက်ပါပြီးတော့နှောက်ယှက်နေသေးပါပဲဒါဟာအနာဂတ်အတွက်ကြီးမားလာတဲ့ဆုံးရှုံးမှုကြီးစီကိုဥတီသွားခဲ့မှာဖြစ်ပါတယ်လူငယ်တွေဆိုတာဟာလူသားပီအမားနဲ့တော့ကင်းမှာမဟုတ်ဘူးထိုနည်းတူသွားပါတယ်လူကြီးတွေအနေနဲ့လည်းလူသားပီအမားနဲ့ကင်းနိုင်မှာမဟုတ်ပါဘူးဒါပေမဲ့အမားနဲ့အောင်တော့တတိထားပြီးတော့လှုပ်ဆောင်ကြရမှာဖြစ်ပါတယ်နောက်တစ်ခုကအမားကိုအမားမှန်းသိဖို့လည်းလိုအပ်ပါတယ်ဒီလိုအမားမှန်းသိရင်လည်းတိအလျောက်ပြုပြင်ပြီးတော့အမှန်ကိုချပြရဲရပါလိမ့်မယ်ဒါဟာလူကြီးတွေအနေနဲ့လူငယ်တွေကိုပေးလိုက်တဲ့ဇာတိတတတိဖြစ်တယ်လို့အမွေလည်းဖြစ်မှာဖြစ်ပါတယ်လူငယ်တွေအနေနဲ့လည်းအရာရာကိုမျက်ခြေမပြတ်အောင်တော့ကြည့်နေရမှာဖြစ်တယ်လို့တင်ယူလေးလာနေရမှာလည်းဖြစ်ပါတယ်မဆုံးနိုင်တဲ့အနာဂတ်ခရီးရှည်ကြီးကိုရှောက်တဲ့အခါကိုယ့်အပေါ်ကျလာတဲ့တာဝန်ကိုကျေဝင်စာထမ်းဆောင်ခြင်းနဲ့ဆိုရင်တော့အသိပညာဝမ်းစာခံစားမှုဝမ်းစာတွေဖြည့်တင်းထားနိုင်ရပါလိမ့်မယ်အသိပညာကြီးတစ်ခုတည်းနဲ့လည်းမောင်းနေလို့ခရီးမရောက်နိုင်ပါဘူးဒါကြောင့်တဏှာမှုစာနာမှုကိုညီလိုမှုဖေးမလိုမှုစားတဲ့ခံစားမှုနှလုံးရည်ကိုလည်းဖြည့်တင်းထားဖို့ဖြည့်တင်းဖို့လိုအပ်မှာပါဒါမှသာကိုယ့်အပေါ်ကျလာတဲ့တာဝန်ဆိုတာတွေကိုပကုံးလွှဲပြီးတော့ထမ်းဆောင်နိုင်မှာဖြစ်ပါတယ်လူကြီးဆိုသူများရဲ့ကောင်းဝင်တဲ့လမ်းညွှန်မှုကိုမလိုက်နာပဲကိုလမ်းကိုရှောက်နေတာဘဲသူဂယုဆက်ရမှာလဲဆိုတဲ့လူငယ်သဘာဝထင်ရဆိုင်ဝါဒမျိုးတွေလည်းရှိတတ်ကြပါတယ်ဒါပေမဲ့များသောအားဖြင့်လူကြီးဆိုသူတွေအနေနဲ့
လက်အောက်ငယ်သားတွေအပေါ်မှာမကောင်းတဲ့တွင်သွင်းပြီးဆုံးမမှုမျိုးတွေကိုပေးမှာမဟုတ်ပါဘူး။ဒါကြောင့်ကောင်းမွန်တဲ့လမ်းညွှန်မှုစနစ်ကောင်းတွေကိုချပြတဲ့အခါမှာတော့လူငယ်တွေအနေနဲ့ငါမြင်းငါဆိုင်စိတ်ဓာတ်တွေနဲ့ခရီးဆက်နေလို့မဖြစ်ပါဘူး။ဒါဟာလည်းမိမိအတွက်ရောအနာဂတ်အတွက်ပါများစွာပဲဆုံးရှုံးမှုတွေစီကိုဥတည်သွားနိုင်ပါတယ်။လူငယ်ဆိုတာမှန်တယ်ထင်ရင်အတွန်းမဲ့ဇွတ်တက်ရဲတဲ့တတိဆိုတာမျိုးကိုပုံဖော်ပြနေရှိပါတယ်။မှန်တယ်ဒါပေမဲ့ထင်ရုံနဲ့တော့အလုံးမဖြစ်လာဘူးပေါ့။တကယ်မှန်လို့ဇွတ်အတင်းတက်တာမျိုးဆိုရင်တော့လက်ကမ်းကြိုရမှာဖြစ်ပါတယ်။တခါတလေမှာအထင်နဲ့လှုပ်တက်တာတွေကြောင့်မှားယွင်းမှုတွေဟာကြီးကြီးမားမားဆုံးရှုံးမှုတွေစီကိုဥတည်သွားနိုင်ပါတယ်။ဒါကြောင့်အထင်နဲ့လောက်တော့မဆုံးဖြတ်သင့်ဘူးလို့ဆိုရမှာဖြစ်ပါတယ်။လူကြီးဆိုသူတွေအနေနဲ့လည်းအသက်ကြီးအောင်လောင်းတဲ့လူကြီးအဖြစ်လောက်ဆိုတာမျိုးနဲ့တော့ဟန်မကြပါဘူး။အလုံးမဖြစ်ပါဘူး။အသက်ကြီးပေမဲ့အသိဉာဏ်မကြီးရင်သဘောထားမကြီးရင်အရာရာကိုခံစားနားလည်နိုင်တဲ့နှလုံးသားမကြီးမားရင်တော့လူလာကြီးပေမဲ့လူကြီးလို့သတ်မှတ်ရမှာမျိုးလောက်တော့အဆင်မပြေဘူး။ဒါကြောင့်အသိဉာဏ်ကြီးအောင်သဘောထားကြီးအောင်စွမ်းဆောင်ရည်ကြီးအောင်ခံစားမှုနှလုံးသားကြီးမားအောင်တည်ဆောက်ပြီးမှတကယ်ကိုလူငယ်တွေရဲ့စံပြဖြစ်ဖို့လိုအပ်ပါတယ်။နောက်အဖွဲ့အစည်းတိုင်းမှာဖြစ်တတ်တဲ့သဘာဝတစ်ခုရှိပါတယ်။ဒါကတော့အတက်နဲ့အောက်လို့ဆိုရမယ်လူကြီးလူငယ်ပြဿနာပါပဲ။တကယ်ကတော့လူကြီးဆိုသူတွေရဲ့ဆုံးဖြတ်ချက်တလွဲတွေကြောင့်ဒီပြဿနာတွေကြီးထွားရတာမပြီးဆုံးနိုင်ရတာတွေဖြစ်တတ်ပါတယ်။ဒါပါကြောင့်လဲဆိုတဲ့ဇင်းမြစ်ကိုလိုက်ကြည့်တဲ့အခါသူ့လူကိုလူစတဲ့ပုံကိုရေးခွဲခြားမှုတွေကြောင့်ပါပဲ။ပို့ပြီးတော့ပြောရမယ်ဆိုရင်အာဂရိလိုက်စားလို့ပဲဖြစ်ပါတယ်။လူကြီးလို့သူခေါင်းဆောင်လို့သူဟာဘယ်တော့မှအာဂရိကိုရဲရဲတင်းတင်းလိုက်စားတာမျိုးမလုပ်ဘူး။ဒါဟာကိုယ်ကုံသိက္ခာကိုထိခိုက်နိုင်တယ်လို့အဖွဲ့အစည်းရဲ့တိုးတက်မှုတွေအတွက်လည်းဆုံးကျုံမှုတွေစီတွန်းပို့ပြီးတော့အောက်လက်ငယ်သားအချင်းချင်းအတွက်လည်းမှန်များတမှုကြောင့်အချင်းချင်းသွေးကွဲတာမျိုးတွေအထိဖြစ်သွားတာမျိုးတွေဖြစ်တတ်ပါတယ်။ဒီတော့တကယ်ထိုက်တန်တဲ့လူမျိုးတွေကိုနေရာပေးပြီးတော့ခေါင်းဆောင်မှုစွမ်းရည်ကိုချပြရဲတာမျိုးပုံဖော်နိုင်တာမျိုးတွေကိုမျက်ခြေမပြတ်ကြည့်နေပြီးတော့တော်ရင်တော်သလိုစွမ်းဆောင်နိုင်ရင်စွမ်းဆောင်နိုင်လို့ချီးမြှောက်ရဲရမှာဖြစ်ပါတယ်။ငါနဲ့မသိလို့ငါလူမဟုတ်လို့ငါအမျိုးမဟုတ်လို့ဆိုတာမျိုးတွေကြည့်နေမယ်ဆိုရင်တော့အဲ့ဒီအဖွဲ့အစည်းရဲ့ပျက်စီးမှုတွေဟာတဖြည်းဖြည်းနဲ့အောက်အဆင့်ထိပြုတ်ကျသွားပါလိမ့်မယ်။ခက်တာကဒီလိုအဖြစ်မျိုးဆိုတာဟာအဖွဲ့အစည်းတိုင်းမှာလို့အနည်းနဲ့အများရှိတတ်တာဟာထုံးစံလိုဖြစ်နေခဲ့ပါပြီ။ဒါကြောင့်ဒီလိုမျိုးတွေကိုလူကြီးလုပ်တဲ့လူတွေအနေနဲ့သိအောင်အားထုတ်ရမယ်။သိတဲ့အတိုင်းလိုက်ပါပြင်ဆင်နိုင်ပြီးတော့ကိုယ့်အဖွဲ့အစည်းရဲ့ဂုဏ်သိက္ခာနဲ့အောင်မြင်မှုကိုလက်လွဲပေးခဲ့သူဖြစ်အောင်ကြိုးစားရမှာဖြစ်ပါတယ်။ပြန်ပြီးတော့အနှစ်ချုပ်ရမယ်ဆိုရင်လူကြီးများအနေနဲ့လူငယ်များရဲ့လမ်းညွှန်သူဖြစ်ရပါလိမ့်မယ်။စံပြကောင်းဆောင်ဖြစ်ရပါလိမ့်မယ်။အသက်ကြီးလို့လူကြီးလောက်ဆိုတာမျိုးနဲ့တော့အလုံးမဖြစ်ဘူးဆိုတာပါပဲ။ထိုနည်းတူစွာလူငယ်တွေဟာလည်းလူငယ်ပြီးမဟုတ်မကန်တတိဆိုတာမျိုးတွေရှိတတ်ပြီးမြဲငါလေငါထိုးသမားမျိုးတွေမဖြစ်စေချင်ပါဘူး။လူကြီးတွေရဲ့ကောင်းမွန်တဲ့လမ်းကြောင်းပေါ်ကိုအတိတ်ပဲရှိရှိပုံဖော်နိုင်သူတွေဖြစ်အောင်ကြိုးစားကြစေချင်ပါတယ်။လူငယ်နဲ့အောင်မြင်မှုစီတို့လူငယ်တွေဟာအောင်မြင်မှုစီတို့တွားကျင်ခဲ့ကြပါလိမ့်မယ်။ဒါပေမဲ့အောင်မြင်မှုတွေနဲ့လက်လွတ်ဆုံးရှုံးခဲ့ကြတာတွေလည်းရှိခဲ့ပါလိမ့်မယ်။လူတိုင်းနဲ့အောင်မြင်မှုစီတို့ရှောက်ခဲ့ကြတာပါပဲ။ဒါပေမဲ့အချို့ကြတော့အောင်မြင်ကြတယ်။တချို့ကြတော့ဖြစ်မလာဘူး။အဲ့ဒါဘာကြောင့်လဲဆိုတာလေးတွေကိုအနည်းငယ်သုံးသပ်ပြလိုတာကြောင့်ဒီစောင်းပါးလေးကိုရေးပြလိုက်ပါတယ်။မှန်ပါတယ်။လုံးဆောင်ချက်ချင်းတူတာတောင်အချို့မှာအဆင်ပြေသောအောင်မြင်မှုစီတို့ရှောက်လန်းနိုင်ခဲ့ပေမဲ့တချို့မှာတော့နလန်တောင်မထူနိုင်အောင်အရှုံးတွေနဲ့ရင်ဆိုင်တက်ရပါတယ်။အမှန်ကတော့ကံတရားနဲ့ဆိုင်ပါတယ်။ဒီတော့ကံဆိုတာဘာလဲ။ကံဆိုတာပါဠိလိုကံမဆိုတဲ့စကားကနေဆင်းသက်လာတာပါ။ကံမဆိုတာအလုပ်ပါပဲ။ဆိုတော့ကိုလုံးတဲ့လုံးရနဲ့ဆိုင်ပါတယ်။ဒါကြောင့်ဒီလိုအောင်မြင်မှုတွေဟာတယောက်နဲ့တယောက်မတူညီပဲကွာသွားခြင်းဖြစ်ပါတယ်။နောက်အလုပ်တစ်ခုလုပ်တော့မယ်ဆိုရင်တော့ယုံကြည်မှုတည်ဆောက်နိုင်ရပါလိမ့်မယ်။ယုံကြည်မှုဆိုတာစိတ်ဓာတ်ကိုခွင့်အားဖြစ်စေတဲ့အစာပါပဲ။ဒါကြောင့်ယုံကြည်မှုနဲ့လုပ်ငန်းကိုအကောင့်ထဲပေါ်ဖို့တော့လိုအပ်ပါတယ်။ကိုယုံကြည်မှုမရှိတာမျိုးဖြစ်ပါမလားဆိုတဲ့မတင်မကြမျိုးနဲ့ဆိုရင်တော့အောင်မြင်မှုဟာတီလေးနဲ့လွဲနေအောင်ပါ။ဒါနဲ့ပတ်သက်ပြီးတော့ဖတ်ဖူးတာလေးတွေကိုအနည်းငယ်တစားဆင်ပြီးပြန်လည်ပြီးတော့ပြောပြချင်ပါတယ်။တခါကအညာတခွင်မှာမိုးခုံရေရှားဖြစ်တယ်။ဒါကြောင့်ရွာသားတွေအားလုံးဟာမိုးရွာစီဖို့နီးလန်းမျိုးစုံလုပ်ကြတယ်။ပရိတ်ရွတ်တာတို့လွန်ဆွဲတာတို့စသဖြင့်မိုးရွာဖို့ဆူတောင်းပွဲကြီးအကြီးအကျယ်လုပ်ခဲ့ကြတယ်။လူပေါင်းစုံပါပဲ။အဲ့ဒီအထက်မှာအသက်73နှစ်အရွယ်ကလေးတယောက်ဟာသူများနဲ့မတူဘူးပေါ့။သူ့လက်ထဲထီးတလက်ဆောင်းလာခဲ့တယ်။ဘာဖြစ်လို့ထီးကိုဆောင်ယူခဲ့တာလဲဆိုတော့မိုးရွာလာရင်ဆောင်းဖို့လို့ဆိုပါတယ်။အဲ့ဒါဟာယုံကြည်မှုပါပဲ။ဘာအလုပ်ပဲဖြစ်ဖြစ်အောင်မြင်ခြင်းတော့ယုံကြည်မှုကိုဥစွာတိဆောက်ဖို့လိုအပ်ပါတယ်။ယုံကြည်မှုဟာစိတ်ခွင်အားကိုဖြစ်စေပါတယ်။ခုနကကလေးတယောက်လို
ရွာကိုရွာရမယ်လို့ယုံကြည်မှုမျိုးအတိတိဆောက်နိုင်မယ်ဆိုရင်အောင်မြင်မှုဟာအတော်လေးကိုနီးစပ်သွားပါလိမ့်မယ်နောက်တစ်ချက်ယုံကြည်တာထက်ပိုပြီးတော့ယုံကြည်ရမယ်ဒါကတော့လုံးဝကိုယုံကြည်ရမယ်ပေါ့မုံချအနေနဲ့ကိုယုံကြည်ရပါလိမ့်မယ်ဒါနဲ့ပတ်သက်ပြီးတော့လည်းအကြောင်းအရာလေးတစ်ခုကိုပြန်လည်ပြီးတော့မျှဝေပေးလိုက်ချင်ပါတယ်တခါကဖားခင်တယောက်ဟာလက်ထဲမှာရှိတဲ့သူ့သားလေးကိုမိုးပေါ်ကိုအတန်ငယ်ပြင်းမြောက်လိုက်ပါတယ်ဒါပေမဲ့ကလေးငယ်ဟာအဲ့ဒီလိုပြင်းမြောက်တာကိုနည်းနည်းမှထိတ်လန့်မှုမဖြစ်ဘူးပျော်တောင်ပျော်နေခဲ့တယ်။ဘာဖြစ်လို့မိုးပေါ်ပြင်းမြောက်တာကိုမထိတ်လန့်ပဲပျော်ရတာလဲဆိုရင်တကယ်လို့အောက်ကိုပြုတ်ကျလာခဲ့ရင်သူ့အဖေကမိအောင်ဗမ်းမယ်ဆိုတာသိလို့ပါပဲ။အဲ့ဒီအချိန်မှာဖြစ်ပေါ်နေတဲ့ကလေးရဲ့ယုံကြည်မှုကြတော့တာမန်ယုံကြည်မှုမျိုးမဟုတ်တော့ဘူး။လုံးဝမုန်းချကိုယုံကြည်တဲ့ယုံကြည်မှုမျိုးပါပဲ။အဲ့ဒီလိုပါပဲအလုံတိုင်းမှာအောင်မြင်ခြင်းတော့ဖြစ်ကိုဖြစ်ရမယ်ဆိုတဲ့မဖြစ်ဘူးဆိုတာမရှိဘူးဆိုပြီးစိတ်ကိုအစွမ်းကုန်မြင့်တင်ပြီးတော့မုတ်ချယုံကြည်မှုနဲ့အောင်မြင်မှုစီကိုရောက်အောင်လှမ်းနိုင်ဖို့လိုပါတယ်ဒီလိုဆိုရင်တော့တဝက်ကြော်ကြော်လောက်ဟာတေချာတော့ဖြစ်သွားပါပြီဒါကြောင့်ခုနကအထက်ပေါ်ကိုပြင်းမြောက်ခံရတဲ့ကလေးငယ်မျိုးရဲ့ယုံကြည်မှုမျိုးဖြစ်တဲ့လုံးဝယုံကြည်မှုမျိုးကိုတည်ဆောက်နိုင်ဖို့လိုအပ်ပါတယ်ဒီလိုယုံကြည်မှုတွေဟာမျှော်လင့်ချက်နဲ့တည်ဆောက်ရမှာဖြစ်ပါတယ်ဒါကြောင့်မျှော်လင့်ချက်ကင်းမဲ့နေလို့လည်းမဖြစ်ဘူးပေါ့မျှော်လင့်ချက်ဆိုတာမျိုးလည်းလိုအပ်တယ်မျှော်လင့်ချက်မရှိဘဲယုံကြည်နေတာမျိုးဆိုတာကလည်းမဖြစ်နိုင်ပါဘူးဒါကြောင့်ကိုမျှော်လင့်ထားတဲ့အတိုင်းအောင်မြင်မှုစီကိုသွားတဲ့အခါယုံကြည်မှုတွေရှင်တွဲပြီးတော့ရှောက်ဖို့ပါပဲမျှော်လင့်ချက်နဲ့ပတ်သက်ရင်လူတိုင်းဟာညာတိုင်းမဖြစ်မနေအိယာဝင်ကြရတယ်ဒီလိုအိတ်တဲ့အခါမနှက်ပြန်အတွက်လုံးစရာတွေရှိနေသေးတော့အိယာထားဖို့အတွက်နှိုးဆက်လေးတွေချထားပြီးအိတ်ကြတယ်ဒါပေမဲ့လူဘဝရဲ့တက်တန်းဆိုတာနေမြင်ညားပြောက်ဆိုတဲ့အတိုင်းဘာမှမှန်းဆလို့မဖြစ်တာအဲ့ဒီလိုမသေးချာမှန်းသိနေပြီမဲ့မနှက်ပြန်ထားဖို့ဆိုပြီးတော့နိုင်လေးကိုနှိုးဆက်ပေးထားခဲ့ကြတယ်ဘာဖြစ်လို့ပေးထားခဲ့တာလဲဆိုတော့မနှက်ပြန်စောစောထားကိုထားရမယ်ဆိုတဲ့မျှော်လင့်ချက်လေးကြောင့်ပါပဲအဲ့ဒီလိုပဲမဖြစ်နိုင်ဘူးဆိုတာရှိကောင်းရှိပါတယ်ဒါပေမဲ့အဲ့ဒါကိုမေ့ထားပါမေ့ပြစ်ပါမနှက်ပြန်များစွာအတွက်ရှင်သန်ဖို့အတွက်ရင်ဆိုင်ဖို့အောင်မြင်ဖို့ဆိုတဲ့မျှော်လင့်ချက်ကိုထားပြီးတော့ကိုသွားရမယ့်လမ်းကြောင်းပေါ်ကိုတန်တန်မမဲ့ရှောက်သွားနိုင်ဖို့လိုအပ်ပါတယ်အထက်ကပြောခဲ့တဲ့ကံမဆိုတဲ့စကားလုံးလေးကိုပြန်လည်ပြီးတော့ပြောဖို့လိုအပ်ပါလိမ့်မယ်အလုတ်ကောင်းဖို့ပါပဲအလုတ်တိုင်းမှာစေနာလေးပါတယ်အဲ့ဒီစေနာလေးဟာကောင်းတာလုပ်ရင်ကောင်းတဲ့စေနာအဖြစ်တက်ရောက်မှုဖြစ်ပါတယ်ဒီတော့ကောင်းတာလုပ်ရင်ကောင်းတာစမ်းရမယ်မကောင်းတာလုပ်ရင်မကောင်းတဲ့တက်ရောက်မှုဖြစ်ပေါ်လာပါလိမ့်မယ်ဒါကြောင့်စေနာကောင်းတွေနဲ့လုပ်ဖို့ဟာလည်းအောင်မြင်မှုရဲ့အဓိကတော့ချက်ပါပဲကောင်းတာလုပ်ဖို့အတွက်ဆိုရင်တော့စောတယ်လို့မထင်ပါနဲ့ဘယ်နေရာဖြစ်ဖြစ်ဘယ်ချိန်ဖြစ်ဖြစ်အကောင့်ထဲပေါ်ဆောင်ရွက်ဖို့လိုအပ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လူငယ်တယောက်ကိုပြောခဲ့ဘူးတာတွေရှိတယ်။အဲ့ဒီထဲကပြန်လည်ပြီးတော့ကောင်းလို့လိုပါတယ်။ကောင်းတာလုပ်တဲ့နေရာဟာရက်ရတာပါပဲ။ဒီတော့ကိုယ့်အတွက်ကုသိုလ်ပဲဖြစ်ဖြစ်ပညာပဲဖြစ်ဖြစ်ဥစ္စာပဲဖြစ်ဖြစ်ရအောင်အားထုတ်တဲ့နေရာရက်ကောင်းလို့ဆိုရမှာပေါ့။အဲ့ဒီလိုပြုလုပ်ဖို့အတွက်အားထုတ်တဲ့နေရာမှာအဓိပတိ၄ပါးထပ်ပြီးတော့လုပ်မယ်ဆိုရင်နောက်ဆုံးကိုအောင်ပြောရရင်ဖျားတောင်ဖြစ်နိုင်ပါသေးတယ်ဆိုတာပါပဲ။ online ပေါ်ကလူတယောက်ကိုပြောပြဖြစ်ပါတယ်။နောက်ဆက်ပြောပြတာကတော့အဓိပတိ၄ပါးကိုဘာအတွက်ပဲဖြစ်ဖြစ်ပညာရေးစီးပွားရေးလူမှုရေးချမ်းသာရေးစတဲ့ဘာအရေးအတွက်ပဲဖြစ်ဖြစ်ခေါင်းတက်လုပ်မယ်ဆိုရင်အောင်မြင်မှုဟာတဟုန်တိုးဆိုသလိုဖြစ်ပေါ်လာလိမ့်မယ်လို့ဆိုကြပါတယ်။အဲ့ဒီ၄ပါးကတော့၁ပြုလုပ်ခြင်းနဲ့ဆန္ဒရှိရမယ်။၂တကယ်ဖြစ်အောင်လုပ်ခြင်းနဲ့စိတ်ရှိရမယ်။၃အဲ့ဒီလိုစိတ်ဆန္ဒရှိပြီဆိုရင်ဆန္ဒလေးနဲ့ရက်မနေပဲစူးစမ်းမှုအားထုတ်မှုရှိတဲ့ဇွဲလုံးလာရှိရမယ်။၄နောက်အလုပ်တစ်ခုကိုချင်းချင်းစဉ်းစားနိုင်တဲ့ဉာဏ်ပညာရှိရမယ်။အဲ့ဒီအင်္ဂါ၄ရက်နဲ့လုပ်မယ်ဆိုရင်ဖျားတောင်ဖြစ်နိုင်သေးတယ်ဆိုရင်တော့လောကီစီးပွားရေးပညာရေးဟာပြောနေစရာတော့မလိုတော့ပါဘူး။အဲ့ဒီလိုစူးစမ်းမယ်ဆိုရင်ဘယ်လိုသူများပဲဖြစ်ဖြစ်နောက်ဆုံးဘယ်နဲ့ဒီဝါကပဲဖြစ်ဖြစ်လာတာလို့တော့မရအောင်မြင်မှုဟာကိုယ့်စီကိုစိုက်မြက်ရောက်လာပါလိမ့်မယ်။ဒီတော့လူငယ်တိုင်းဟာအောင်မြင်ခြင်းနဲ့စိတ်ဆန္ဒရှိနေတယ်ဆိုရင်ယုံကြည်မှုကိုတိဆောက်ပါမျှော်လင့်ချက်ထားပါကိုသွားခြင်းတဲ့လမ်းကြောင်းကိုရဲရဲဝံ့ဝံ့ရှောက်ပါရောက်ပါလိမ့်မယ်အခက်အခဲတစ်ခုမဟုတ်တော့တစ်ခုတော့တွေ့နိုင်ပါတယ်အဲ့ဒါကိုကြော်လွှားနိုင်ဖို့အရင်ဆုံးအရေးကြီးတာကတော့စိတ်တက်မကြခြင်းပါပဲအဲ့ဒီစဉ်ရဲ့နီးပြူအတိုင်းပါပဲတစ်ခါမှအောင်မြင်ရင်နောက်တစ်ခါမလျှော့တဲ့ဇွဲနဲ့ဆက်လျှောက်ပါလို့တိုက်တွန်းပြရစီလူငယ်နဲ့လမ်းနဲ့ပတ်သက်ပြီးတော့ကောင်းတဲ့လမ်းမကောင်းတဲ့လမ်းဆိုပြီးနှစ်မျိုးကိုပြောပြခြင်းပါတယ်ဒါကိုပဲလမ်းမားနဲ့လမ်းမှန်ဆိုပြီးတော့သုံးဆွဲကြပါတယ်ဒါကြောင့်ဘယ်လမ်းကလမ်းမဖြစ်ပြီးဘယ်လမ်းကတော့လမ်းမှန်ဖြစ်တယ်ဆိုတာကိုပြောပြခြင်းပါတယ်လမ်းတွေကတော့အများကြီးပဲရှိနေခဲ့ပါတယ်
ဒီလိုမျိုးများပြားလာတဲ့လမ်းတွေပေါ်ကိုရှောက်သွားနေခဲ့ကြတဲ့လူငယ်တွေအနေနဲ့လမ်းရဲ့တေဆောင်ရာကိုလိုက်သွားမလားဒါမှမဟုတ်ကိုကပဲလမ်းကိုဖောက်ပြီးတော့လမ်းကိုဆက်တေဆောင်သွားမလားဆိုတာပါပဲလမ်းဆိုတာကတော့ဘယ်လိုပန်းနိုင်စီတို့ဥတီသွားနေခဲ့သည်ဖြစ်ပါလေသွားရောက်ရမယ့်လမ်းတွေကတော့တလမ်းမဟုတ်တလမ်းရှိနေခဲ့ပါလိမ့်မယ်ဒီတော့လမ်းပေါ်ဖြတ်လျှောက်နေရင်လမ်းပြောင်းနေခဲ့တဲ့သူတွေအနေနဲ့ဒါကိုသိရပါလိမ့်မယ်တကယ်လို့လမ်းပြောင်းနေရင်ပန်းနိုင်နဲ့လည်းဝေးကွာနေမှာဖြစ်ပါတယ်ဒါကြောင့်လမ်းကြောင်းပေါ်ကိုဖြတ်လျှောက်သွားပြီးတဲ့နောက်မှာလမ်းမပြောင်းအောင်တတိထားပြီးတော့ကိုသွားမဲ့လမ်းလေးကိုအသုံးပြုပြီးပန်းနိုင်စီကိုတန်းတန်းမတ်မတ်ဥတီသွားနိုင်မှုလိုအပ်ပါတယ်မြတ်ဗုဒ္ဓရဲ့လမ်းကတော့မစ္စည်းမပရိပတ်တာဆိုတဲ့အလဲအလဲလမ်းပဲဖြစ်ပါတယ်နိဗ္ဗာန်ဆိုတဲ့ပန်းနိုင်ကိုရောက်ဖို့အတွက်မဂ်ခင်၈ပါးဆိုတဲ့လမ်းကြောင်းနဲ့ရှောက်ဖို့တိုက်တွန်းထားပါတယ်အဲ့ဒီလိုသွားရောက်တဲ့နေရာမှာလည်းဗုဒ္ဓကတော့လမ်းညွှန်သူအဖြစ်မှသာရှိနေခဲ့ပါတယ်ကိုလျှောက်မှကိုရောက်မှဖြစ်တဲ့အတွက်ကိုယ်တိုင်လျှောက်လန်းဖို့ပဲတိုက်တွန်းတော်မူပါတယ်ဒီနည်းအတိုင်းပါပဲလူငယ်တွေရဲ့လောကီကြီးပွားပညာရေးကျမ်းမာရေးစတဲ့ပန်းနိုင်တွေအတွက်တန်တန်မမဲ့ရောက်ချင်တယ်ဆိုရင်တော့လမ်းကြောင်းတွေကိုညွှန်ပြခဲ့တာတွေလမ်းပြခဲ့တာတွေအများကြီးရှိနေခဲ့ပြီးဖြစ်ပါတယ်ဒါပေမဲ့ကိုရောက်ချင်တဲ့ပန်းနိုင်စီကိုရောက်ဖို့ကတော့ကိုယ်တိုင်သွားဖို့အရေးကြီးပါတယ်အဲ့ဒီလိုရှောက်တဲ့အခါမှာတော့ပြည့်နေရမယ့်အင်္ဂါရက်တွေလည်းရှိပါတယ်အဲ့ဒီလိုအင်္ဂါရက်တွေနဲ့ပြည့်စုံမှသာရောက်ချင်တဲ့နေရာကိုရောက်မှာဖြစ်ပါတယ်ဒီတော့ကိုထိန်းချောင်းခြင်းရှိရပါမယ်ကိုမထိန်းချောင်းနိုင်ရင်တော့ဘယ်ကိုမှမရောက်မှာမဟုတ်ပါဘူးဘယ်ကိုမှရောက်မှာမဟုတ်ပါဘူးကိုအားကိုပြီးတော့ကိုသွားရောက်မဲ့ပန်းနိုင်ကိုအရောက်လှမ်းနိုင်ရပါမယ်အထူးသဖြင့်ကတော့စိတ်စေနာကောင်းဖို့ဟာအရင်အရေးကြီးပါတယ်နှလုံးသွင်းကောင်းခြင်းလို့လည်းဆိုရမယ်ထင်ပါတယ်ဘာအလုပ်ကိုပဲဖြစ်ဖြစ်စေနာပါနဲ့လုပ်ဖို့ပါဒီလိုလုပ်တဲ့အခါမှာပတ်ဝန်းကျင်ရဲ့ရိုက်ခတ်မှုဒဏ်ရာတန်ချက်တွေနဲ့တစ်ခုမဟုတ်တစ်ခုထိခိုက်ခံရပါလိမ့်မယ်ကိုဖြစ်ချင်တာလည်းဖြစ်ချင်မှဖြစ်ပါလိမ့်မယ်ကိုမဖြစ်ချင်တာလည်းဝင်ရောက်နေရယူလာပါလိမ့်မယ်ပတ်ဝန်းကျင်ရဲ့ရိုက်ခတ်မှုတွေကိုအားအဖြစ်ယူပြီးတော့သူတို့ပြီးတဲ့ဒဏ်ရာတန်ချက်တွေကိုနှလုံးသွင်းကောင်းနဲ့ရင်ဆိုင်ပြီးတော့ဖြည့်ရှင်းသွားဖို့ပါပဲနောက်အမိကောင်းရဖို့လည်းလိုအပ်ပါတယ်ကိုယ့်ထက်တီးတဲ့တာတဲ့တက်တဲ့သူတွေနဲ့ပေါင်းသင်းမှသာသူတို့စီကနေကိုရမယ့်တန်ဖိုးတွေဟာမြင့်တက်နေမှာဖြစ်ပါတယ်ဒါကြောင့်အစအရာရာကိုယ့်တက်သားတဲ့လူကြီးလူကောင်းတွေကိုလည်းစီးကပ်ဖို့လိုအပ်ပါတယ်ဒီလိုမှမဟုတ်ပဲဘာမှမဟုတ်တဲ့လူတွေကိုပေါင်းသင်းစီးကပ်မှုပြုလုပ်မယ်ဆိုရင်တော့ကိုရှိထားတဲ့အစွမ်းထက်တဲ့လက်နက်လေးတွေတောင်တုံးသွားနိုင်ပါတယ်ဒါကြောင့်မိကိုစီးကပ်ရမယ့်လူကောင်းတွေကိုရှာကြံပြီးတော့ပေါင်းသင်းဖို့လည်းလိုအပ်မှာဖြစ်ပါတယ်အဲ့ဒီလိုစီးကပ်ခွင့်ရပြီဆိုရင်လည်းကိုသွားရမယ့်လမ်းကိုမမိတ်မတုံမျက်စိတွေကဖျောက်ဖျက်မပစ်လိုက်ပါနဲ့လမ်းမနေရင်လမ်းမှန်ရအောင်တဲမဲ့နိုင်ရပါလိမ့်မယ်လမ်းမကြီးအတိုင်းဆက်လျှောက်နေရင်တော့ပန်းနိုင်ဆိုတာနဲ့လည်းဝေးကွာနေမှာဖြစ်တယ်လို့ကိုမလိုချင်တာတွေပဲတစ်ခုပြီးတစ်ခုလက်ခံနေရမှာဖြစ်ပါတယ်ဒါကြောင့်သူတို့စီကနေအကြံဉာဏ်တွေရယူပါနီးယူပါလေးလာပါသင်ယူပါသူတို့ပြောကြားမှုတွင်တင်မှုတွေကိုလက်ခံပါဒါဟာလည်းအရေးကြီးတဲ့အချက်တစ်ခုပါပဲဒီလိုမျိုးအောင်မြင်တဲ့လမ်းကြောင်းပေါ်ကိုရှောက်နိုင်ဖို့ဆိုတာကိုနေထိုင်ရာအရက်ဟာလည်းအရန်အရေးကြီးပါတယ်ကိုယ့်အတွက်တင့်တော်တဲ့နေရာဖြစ်ဖို့လိုအပ်ပါတယ်ကိုယ့်အတွက်ဘာအခွင့်အလမ်းမှမရှိရင်လည်းအဲ့ဒီလိုနေရာမျိုးမှာနေပြီးတော့ဘလောက်စူးစမ်းအားထုတ်တော့ကိုရှောက်ခြင်းတဲ့ပန်းတိုင်ကိုရောက်အကောင်းရောက်နိုင်ပါတယ်ဒါပေမဲ့အရန်ကြီးကိုနှစ်တွေကြာမြင့်စွာစတေးပြီးမှရောက်နိုင်ပါလိမ့်မယ်ဒါကြောင့်ကိုယ့်အတွက်အရေးပါတဲ့အရာရောက်တဲ့တင့်တော်တဲ့နေရာမျိုးမှာနေထိုင်ဖို့ဟာလည်းအရေးကြီးလာပါတယ်ဒါမှသာလမ်းကြောင်းဟာရှင်းရှင်းလင်းလင်းနဲ့ရှောက်ရတာအဆင်ပြေနေမှာဖြစ်ပါတယ်အသစ်တွေကတော့နေ့စဉ်နဲ့အမျှပါပဲမယိုးနိုင်အောင်အပြိုင်အဆိုင်ထွက်ပေါ်နေခဲ့ပါတယ်ဒီအသစ်တွေထွက်ပေါ်တယ်ဆိုတာတီထွန်သူတွေရဲ့စွမ်းအားကြောင့်ပါပဲသူတို့ဟာလည်းသူတို့သွားနေတဲ့လမ်းတွေကိုတစ်ခုပြီးတစ်ခုမယိုးနိုင်အောင်ဤပညာအကူအညီနဲ့ဖောက်ထွန်းနေခဲ့ကြတာပါပဲဒီလိုလမ်းကြောင်းတစ်တွေစီကိုသွားတဲ့အခါပင်မလမ်းမကြီးဖြစ်တဲ့ဥတီယာလမ်းကြောင်းကိုမပြောက်စေပဲလမ်းသစ်လေးတွေလမ်းသွယ်လေးတွေကိုတစ်ခုပြီးတစ်ခုဖောက်ပြီးတော့သွားခဲ့ကြတာဖြစ်ပါတယ်ဒါကြောင့်သူတို့ကရှီပြီးသားလမ်းတွေကိုလည်းဖောက်လို့သူအဖြစ်နဲ့ပန်းတိုင်ရောက်တဲ့အထိဆက်လျှောက်နေကြလို့တစ်ခုပြီးတစ်ခုအသစ်တွေလက်ဆင့်ကမ်းတွေတွေ့ရှိခဲ့တာလည်းဖြစ်ပါတယ်ဒါကြောင့်လူငယ်တွေလည်းမူလရည်ရွယ်ရင်းလမ်းကြောင်းကိုမဖြောက်ဖြစ်ပါနဲ့မပြောက်စေနဲ့ဒီလမ်းကြောင်းအတိုင်းကိုရည်ရွယ်ရာပန်းတိုင်ကိုအရောက်သွားပါတယ်အဲ့ဒီလိုအရောက်သွားတဲ့အခါမျိုးမှာလည်းလမ်းသစ်တွေတစ်ခုပြီးတစ်ခုကိုယ်တိုင်ဖောက်လုပ်နိုင်သူအဖြစ်ကကိုယ့်အတွက်ရောသူတစ်ပါးအတွက်ရောအသုံးချလို့ရမယ်အကျိုးရှိမယ်အဆင်ပြေမဲ့လမ်းသစ်တွေကိုဖောက်နိုင်သူဖြစ်ဖို့တိုက်တွန်းချင်ပါတယ်ဒီနေရာမှာကိုသိန်းစော်ရဲ့ပန်းနိုင်ဆိုတဲ့ကြပြလေးကအလိုလိုနှုတ်ဖျားမှာပေါ်လာတာကြောင့်ဒါလေးကိုပြန်ပြီးတော့ဖောက်တယ်ချလိုက်ပါတယ်ဒီကြပြလေးကိုဖတ်ပြီးတော့
မပြီးဆုံးနိုင်တဲ့ခရီးရှည်ကြီးကိုမမိတ်မတုံဆက်လက်ပြီးတော့လမ်းကြောင်းမှန်ပေါ်ကနေမသွေမဖယ်ပဲရှောက်လန်းနိုင်သူဖြစ်ပါသေးလို့မှာချင်ပါတယ်။ပန်းတိုင်မရောက်သေးရင်ရောက်အောင်သွားရောက်ရင်1000နာပြီးရင်80သွားအဲ့ဒီမှာဘာမှမရှိဘူး။လူငယ်နဲ့အမျိုးသားရေးစိတ်တဲ့အမျိုးသားရေးစိတ်ဆိုတာလဲစဉ်းစားမိသွားတယ်။ဒီတစ်ပတ်တော့လူငယ်တွေအတွက်ဒါလေးကိုရှင်းသန်စေချင်တာကြောင့်စောင်းပါးလေးရေးပြလိုက်ပါတယ်။လူငယ်တွေရဲ့ဖွံ့ဖြိုးမှုဟာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာမှာရောအားကောင်းစွာနဲ့နိုးကြားနေကြတာကိုသိပါတယ်။ဒီလိုနိုးကြားနေတဲ့ချက်လေးတွေကိုပုံတော့တန်စေဖို့ထမ်းမြက်စေဖို့ခိုင်မာစေဖို့အားကောင်းစေဖို့တော့အထူးပဲလိုအပ်ပါတယ်။အမျိုးသားရေးစိတ်တဲ့ဆိုတာပါလေ။မြန်မာတွေရဲ့အမျိုးသားရေးစိတ်တဲ့သည်ယဉ်ကျေးမှုအမွေအနှစ်မှဇင်သက်လာသည့်စိတ်တဲ့ဟုတာမန်အားဖြင့်ဆိုရရင်ရပါလိမ့်မယ်။အထူးသဖြင့်တော့တရားမျှတဖို့လိုအပ်ပါတယ်။ဒီတော့တရားမျှတဖို့ဆိုတာမတရားတာတွေကိုမောင်းထုတ်ပြီးတော့အားလုံးအနေနဲ့လူတယောက်မှရှိရမယ်ဓမ္မစွမ်းအားတွေရှိဖို့လိုအပ်ပါတယ်ဓမ္မစွမ်းအားဆိုတာကကောင်းမွန်စွာနှလုံးသွင်းဆင်ခြင်နိုင်စွမ်းအကောင်းမြင်စိတ်ဓာတ်စတာတွေနဲ့ရှင်သန်ထက်မြက်နေရမှာဖြစ်ပါတယ်မြန်မာတွေဟာကမ္ဘာမှာဖော်ရွေမှုအရှိဆုံးတိုင်းပြည်အနေနဲ့ထင်ရှားပါတယ်ဖော်ရွေတယ်ဆိုတာဖြူစင်မှုရိုးသားမှုတွေနဲ့ဖွဲ့စည်းထားတဲ့လှပတဲ့စကားလုံးပါပဲလှပတဲ့အပြုမှုပါပဲဒါဟာလည်းအမျိုးသားရေးစိတ်ဓာတ်ပါပဲဒီစကားလုံးရဲ့နောက်ွယ်မှာအားကောင်းတဲ့အချက်တွေများစွာရှိနေသေးပါတနာမှုကျင်နာမှုချစ်ခင်မှုစတာတွေပါပဲဒီစကားလုံးတွေအပြုမှုတွေတိဆောက်ထားတာဖြစ်တာကြောင့်ရှေးရခင်ကလိုတမျိုးသားလုံးရဲ့စိတ်တဲ့အဖြစ်ဆက်လက်တည်တံ့နေနိုင်ဖို့လူတိုင်းမှာအထူးသဖြင့်လူငယ်တိုင်းမှာတာဝန်ရှိနေပါတယ်အားနာမှုဒီစကားလုံးဟာဘယ်တိုင်းပြည်မှာမှမရှိတဲ့စကားလုံးဖြစ်တယ်လို့ဘယ်တိုင်းပြည်မှာမှလိုက်နာကျင့်ကြံခြင်းမရှိတဲ့စကားလုံးအပြုမှုပါပဲဒီစကားလုံးနဲ့ပတ်သက်ပြီးတော့အားနာတယ်ဆိုတာကိုအတိတ်ပဲဖွင့်ဆိုချက်နဲ့အတူဒီစိတ်ဓာတ်လေးကိုကဘာကိုချပြပြီးဘွဲယူစရန်ပြုစုခဲ့တဲ့အမေရိကန်မာလေးတယောက်နဲ့ချင်းမိုင်မှာစုံခဲ့ဘူးတဲ့အားနာတယ်ဆိုတာဘယ်မှာမှမရှိဘူးလို့သူကဆိုပါတယ်ခက်တာကဘယ်မှာမှမရှိတဲ့စကားလုံးဖြစ်နေတော့သူ့အနေနဲ့ဒီစကားလုံးကိုဂလိုပဲပြုဖို့အများနားလည်ဖို့လက်ခံဖို့ဘယ်လိုဘာသာပြန်ရမလဲဆိုတာအရင်စဉ်းစားနေခဲ့တယ်လို့ဆိုလိုပါတယ်မြန်မာတွေအနေနဲ့အားနာတယ်ဆိုတာဘယ်လိုပုံစံဘယ်လိုတုံ့ပြန်ချက်ဘယ်လိုအပြုမှုဆိုတာမျိုးသိပြီးဖြစ်ပါတယ်ဒီစကလုံးဒီအပြုမှုဟာလည်းအမျိုးသားရေးစိတ်ဓာတ်ပါပဲအားနာလို့လိုက်လျောမိတာဆိုတာမျိုးငါတော့လုံးမပေးနိုင်လို့မသွားနိုင်လို့မကူညီနိုင်လို့အားနာလိုက်တာဆိုတာမျိုးတွေနေ့စဉ်နဲ့အမျှကြားနေကြရပါလိမ့်မယ်ဆိုတော့ဒီအားနာတယ်ဆိုတဲ့စကလုံးလေးအပြုမှုလေးဟာလည်းလူတယောက်မှာရှိတဲ့ချစ်ခင်ကျင်နာမှုစာနာနားလည်မှုတခုခုမကူညီနိုင်လို့စိတ်မကောင်းမှုစတာတွေနဲ့ထုံးဝန်းထားတဲ့စိတ်ဓာတ်ပါပဲဒါကြောင့်ဒီစကလုံးလေးကိုလည်းအမျိုးသားရေးစိတ်ဓာတ်ကိုထမ်းဆောင်သူပြီးပျောက်ကွယ်မသွားရအောင်ထိမ့်သိမ်းထားတင်ပါတယ်အချင်းချင်းကူညီရိုင်းပင်းမှုဟာလည်းမြန်မာတွေရဲ့အားကောင်းတဲ့အမျိုးသားရေးစိတ်ဓာတ်ပါပဲကမ္ဘာမှာအစင်းရဲဆုံးနိုင်ငံတွေထဲမှာပါဝင်နေပေမဲ့လူတစ်ယောက်ချင်းစီကိုစစ်တမ်းကောက်ကြည့်တဲ့အခါမြန်မာတွေဟာအလူအတန်းအပေးအကမ်းအရေရောဆုံးတိုင်းပြည်လို့စစ်တမ်းတစ်ခုရဲ့ထုတ်ပြန်ချက်အရသိရပါတယ်မှန်ပါတယ်ဒါဟာလဲစာနာစိတ်နဲ့တိဆောက်ထားတဲ့အပြုမှုတစ်ခုပါပဲအနောက်ကဘာမှာဆိုကိုယ့်အိမ်ရဲ့ဘေးချင်းကက်နေတဲ့လူအချင်းချင်းတောင်တယောက်နဲ့တယောက်ကူညီဖို့နေနေတာသာအတိမိတ်ဆွေပုံစံမျိုးအနေနဲ့စကားပြင်ပြောကြတာမျိုးလည်းမရှိပါဘူးဒီမှာဆိုရင်တော့အားလုံးဟာတဦးနဲ့တဦးတယောက်နဲ့တယောက်ကူညီရိုင်းပင်းစိမ့်နဲ့အားလုံးတက်ညီလက်ညီလှုပ်ပေးကြတာအားလုံးအသိပါပဲအထူးသဖြင့်တောရွာတွေမှာပို့ပြီးတော့သိတာပါတယ်တကယ်တော့ဒီလိုမျိုးကူညီရိုင်းပင်းမှုဆိုတာကလည်းရွှေမြန်မာတွေရဲ့စစ်မှန်တဲ့အမျိုးသားရေးစိတ်ဓာတ်ပါပဲခုနကပြောသလိုတောရွာတွေမှာဆိုနာရေးအတွက်ပဲဖြစ်ဖြစ်တာရေးအတွက်ပဲဖြစ်ဖြစ်တရွာလုံးတက်ညီလက်ညီကူညီမှုတွေနဲ့ပျော်တပြုံးပြုံးနဲ့အချင်းချင်းစားနောက်ပြီးတော့မမောနိုင်မပန်းနိုင်လုံနေကြတာမျိုးဟာဘယ်တိုင်းပြည်မှာတွေ့ရမှာမဟုတ်ပါဘူးဒါကြောင့်ဒီလိုလှပတဲ့နူးညံ့တဲ့အမျိုးသားရေးစိတ်ဓာတ်ကိုမကွယ်ရလေအောင်မပြောက်ရလေအောင်မပြတ်ရလေအောင်လူတိုင်းမှာတာဝန်ရှိပါတယ်လူငယ်တွေအနေနဲ့လည်းလက်ဆင့်ကမ်းပြီးတည်ဆောင်သွားဖို့တာဝန်ရှိပါတယ်နောက်အချင်းချင်းဆက်ဆံရေးမှာခါရဝတရားနိဝါဒတရားဟာလည်းဗုဒ္ဓရဲ့မင်္ဂလာတရားတော်အတိုင်းလှပစွာတိဆောက်ထားတဲ့မြန်မာတို့ရဲ့အမျိုးသားရေးစိတ်ဓာတ်ပါပဲလူငယ်နဲ့လူကြီးဆက်ဆံရေးဆရာနဲ့တပည့်ဆက်ဆံရေးမိဘနဲ့သားသမီးဆက်ဆံရေးအချင်းချင်းအပြန်အလှန်ဆက်ဆံရေးစသဖြင့်သူစီးမှရက်တံပြီးဆက်ဆံပြီးတော့အပြောဆိုအပြုမှုအနေထိုင်စတာတွေဟာလည်းပဲလှပတဲ့လူသားပိသားတဲ့စိတ်ဓာတ်တွေပါပဲဒီလိုမျိုးစိတ်ဓာတ်လေးအခုချိန်အထိရှင်သန်နေခဲ့တယ်ဆိုတာအစဉ်အဆက်လက်ဆင့်ကမ်းတည်ဆောင်ခဲ့လို့ပဲဖြစ်ပါတယ်ဥပမာဒီမှာဆိုကျောင်းဆရာတယောက်ကိုပဲကြည့်ပေါ့ဘယ်လောက်ယိုသိမှုလေးစားမှုချစ်ခင်မှုတန်ဖိုးထားမှုရှိတယ်လဲဆိုတာပါ
မိဘနဲ့တောင်တကိုင်းနဲ့တားပြီးလေးစားကြတယ်ယူတည်ကြတယ်ချစ်ခင်ကြတယ်တန်ဖိုးထားကြတယ်ကျောင်းစရာပြောရင်လည်းတသွေမသိမ်းလိုက်နာကြတယ်ဒါဟာလည်းဘယ်တိုင်းပြည်မှာမှမရှိတဲ့ဆက်ဆံရေးပါပဲဒါကတော့တခုလောက်ကိုပဲတာမန်လောက်ပဲမီးမောင်းထိုးပြတာပါအဲ့ဒီလိုပါပဲအခြားသောဆက်ဆံရေးမှာလည်းဂါရဝတရားရှိတယ်လို့နိဝါဒဆိုတဲ့နှိမ့်ချမှုလေးတွေရှိပါတယ်တယောက်နဲ့တယောက်မောင်းမာဆက်ဆံတာမျိုးတွေအရင်ပဲနေပါတယ်မရှိသလောက်ကိုပဲဆက်ဆံပါတယ်စကားပြောရင်တော့ကျွန်တော်ကျမဆိုတဲ့လေတံမျိုးနဲ့ကိုကျွန်တယောက်လိုနှိမ့်ချတဲ့လေတံမျိုးပြောဆိုတာမျိုးပါဒီလိုအချင်းချင်းဂါရဝတရားနိဝါဒတရားဆိုတာမျိုးတွေကိုလည်းဆက်လက်ပြီးတော့ရှိနေရမှာဖြစ်ပါတယ်ဒါဟာလည်းအမျိုးသားရေးစိတ်ဓာတ်ဖြစ်လို့မဖြောက်ဖြတ်သင့်ပါဘူးအခြားသောကဘာအသီးသီးကနေယဉ်ကျေးမှုဖြစ်တဲ့အမျိုးသားရေးစိတ်ဓာတ်တွေအနေနဲ့လည်းရှင်သန်နေဖို့အထူးပဲလိုအပ်ပါတယ်ယုံကြည်လေးစားမှုဟာလည်းစိတ်ကောင်းစိတ်မြင့်နဲ့ရစ်ပတ်ထားတဲ့စကားလုံးအပြုတ်မှုဖြစ်ပါတယ်ဒါဟာလည်းအမျိုးသားရေးစိတ်ဓာတ်ပါပဲယုံကြည်မှုဆိုတာတယောက်နဲ့တယောက်ယုံကြည်တာမျိုးဖြစ်ပြီးတော့လေးစားမှုဆိုတာဒီနေရာမှာတော့တန်ဖိုးထားမှုကိုပဲပြောချင်ပါတယ်ယုံကြည်မှုကိုတန်ဖိုးထားတဲ့သူကိုပဲလေးစားခံရခြင်းလို့ဆိုပါတယ်မှန်ပါတယ်ယုံကြည်မှုဟာလည်းအရင်ပဲအရေးကြီးတဲ့စကားလုံးအပြုတ်မှုဖြစ်ပါတယ်အချင်းချင်းမယုံကြည်နိုင်ရင်တိုင်းပြည်တောင်ပျက်စီးမှုစီကိုဦးတည်သွားနိုင်ပါတယ်ဆိုတော့တနည်းတော့ဖြစ်လာမှာပဲဆိုတဲ့စိတ်ဓာတ်နဲ့ယုံကြည်မှုကိုမြင့်တင်ပြီးတော့တန်ဖိုးထားတာဟာလည်းလှပတဲ့အမျိုးသားရေးစိတ်ဓာတ်ဖြစ်နေပါတယ်အချုပ်ဆိုရမယ်ဆိုရင်လူတိုင်းဟာအထူးသဖြင့်လူငယ်တိုင်းကဒီလိုမျိုးတန်ဖိုးတွေစံနှုန်းတွေနဲ့ဘယ်လိုတိုင်းတာအတိုင်းခံနိုင်တဲ့မျိုးသားရေးစိတ်ဓာတ်တွေကိုမပြောက်ကွယ်ရလေအောင်လက်ဆင့်ကမ်းတည်ဆောင်ရမှာဖြစ်ပါတယ်ဒါကြောင့်လူသားတဦးချင်းမိမိတို့ရဲ့တာဝန်ဆိုတာမျိုးအထိဒီအမျိုးသားရေးစိတ်ဓာတ်တွေကိုထက်မြက်စေဖို့ရှင်သန်စေဖို့အားလုံးမှာတာဝန်သိစိတ်နဲ့တည်ဆောင်သွားနိုင်ကြစေကြောင်းပြောပြလိုက်ပါတယ်လူငယ်နဲ့နေရာနဲ့ပတ်သက်ပြီးတော့ခေါင်းလေးရောက်လာလို့ဒီတခါတော့နေရာအကြောင်းလေးပြောပြချင်ပါတယ်နေရာတွေကတော့များစွာပါပဲကိုနဲ့တင့်တော်တဲ့နေရာအတွက်လာရောက်ကြဖို့ကြိုးစားနေတဲ့လူငယ်တွေအနေနဲ့ဒီနေရာလေးကိုအရောက်လှမ်းနိုင်မှုပြောပြလိုပါတယ်နေရာဆိုတာလူတစ်ယောက်အတွက်သူ့နေရာနဲ့သူထိုက်တန်ရယူနိုင်မှာဖြစ်ပါတယ်ဟိုတလောလေးကလေးဝက်ဆိုင်လို့ပဲဆိုမြန်မာနိုင်ငံရဲ့အထင်ကြီးပုံကိုကြီးတွေမျက်နှာစုံပြီးဆွေးနွေးခဲ့ကြပါတယ်ဒါလည်းဘာပဲဖြစ်နေရာအတွက်ဆွေးနွေးတာပဲလို့တာမန်ဆိုရင်ရပါတယ်ဆိုတော့ဒီနေရာလူတစ်ယောက်အတွက်ထိုက်တဲ့တင့်တော်တဲ့နေရာယူနိုင်ဖို့လိုအပ်ပါတယ်ဒါကြောင့်နေရာတွေအနေနဲ့များစွာရှိနေတဲ့အထက်ကမှကိုနဲ့အစဉ်ပြေမဲ့နေရာမျိုးမှာဝင်ရောက်ယူစေဖို့နေရာအတွက်မီးမောင်းအဖြစ်ထိုးပြလိုက်ပါတယ်တချို့ကတော့ပြောပါတယ်လူတိုင်းအနေနဲ့သူနဲ့မထိုက်တဲ့နေရာဆိုတာမရှိဘူးပုံစံမျိုးပေါ့ဒီအဆိုကိုတော့ကန့်ကွက်ရမှာဖြစ်ပါတယ်လူတိုင်းအနေနဲ့မထိုက်တဲ့နေရာမျိုးဆိုတာရှိရမှာပါဥပမာဘာမှမသိတဲ့မတက်တဲ့မကျွမ်းကျင်တဲ့လူမျိုးကိုကြီးမားတဲ့ဥက္ကဋ္ဌလိုတမရလိုဝင်ကြီးလိုအမတ်လိုစတဲ့နေရာမျိုးပေးရင်ဘယ်တင့်တော်မလဲမတင့်တော်တာတဲ့ဘယ်လိုလှုပ်စွမ်းဆောင်နိုင်မှာလဲအဲ့ဒီလိုစွမ်းဆောင်မှုမရှိတဲ့လူမျိုးကိုကြီးမားတဲ့နေရာမျိုးမှာပေးထားရင်တော့အဖွဲ့အစည်းပဲဖြစ်ဖြစ်အသင်းအပင်ပဲဖြစ်ဖြစ်နိုင်ငံပဲဖြစ်ဖြစ်မျိုးပြပဲဖြစ်ဖြစ်ကြေးရွာပဲဖြစ်ဖြစ်ဆုံးရှုံးမှုတန်ဖိုးကြီးမားစွာပေးရပါလိမ့်မယ်ဒါကြောင့်လူတိုင်းနဲ့တော့နေရာတိုင်းဟာမထိုက်တန်ပါဘူးအည်အသွေးအည်ချင်းဟာဒီနေရာနဲ့ပတ်သက်ရင်တော့ဆုံးဖြတ်ဖို့ပြည်တံအဖြစ်တည်ရှိနေမှာဖြစ်ပါတယ်ဒါကြောင့်ကိုယ့်နေရာလေးမှာကိုပိုင်တဲ့အနေအထားကနေမသွေးဖိပဲရှောင်လန်းနိုင်မှုရက်တည်နိုင်ဖို့တော့လိုအပ်ပါတယ်အာဏာရှိပေမဲ့ဘာမှမတက်ပဲမတီးတဲ့မကျွမ်းကျင်တဲ့လူမျိုးအာဏာကိုရင်မှုပြီးတော့နေရာကြီးမားယူထားခဲ့မယ်ဆိုရင်တော့အဲ့ဒီတိုင်းပြည်အဲ့ဒီအဖွဲ့အစည်းဟာ၅ပါးနဲ့မကပဲ9000မကမှောက်ရမယ်ဂိမ်းကိုစိုက်ရောက်သွားပါလိမ့်မယ်ဒါကြောင့်နေရာဟာသူ့နေရာနဲ့တင့်တော်တာပဲကောင်းပါတယ်ကမ္ဘာအရေးတွေမှာလည်းကြည်ပါလေးလာပါသုံးသက်ကြည့်ပါမထိုက်တန်မဲ့အာဏာကိုအားကိုးပြီးတော့နေရာယူထားခဲ့မှုတွေစတာတွေကြောင့်တိုင်းပြည်ဟာလူတစ်လုံးသူတစ်လုံးဖြစ်မလာပဲစင်းရဲမွဲတေမှုဆိုတဲ့တန်တရားတွေကမယုံထွက်နိုင်ခဲ့ကြပဲမယုံထွက်နိုင်သေးတဲ့နိုင်ငံပေါင်းများစွာကြုံခဲ့တီးခဲ့ကြားခဲ့ရပါလိမ့်မယ်အဝေးကြီးကိုကြည့်ကြမလို့ပါဘူးနှစ်60လုံးဒီလိုစင်းရဲမွဲတေမှုတန်ကနေမယုံထွက်နိုင်ပဲပြည်သူတွေကကြီးလန့်စာဘဝတွေကမလွတ်မြောက်နိုင်ခဲ့ပဲအငတ်ဘေးတွေကြုံခဲ့ရတဲ့မြန်မာနိုင်ငံရေးကိုပဲသုံးသပ်ကြည့်ပါအငတ်ဘေးဆိုတာစိတ်ပိုင်းဆိုင်ရာငတ်ခဲ့ကြတယ်ရုပ်ပိုင်းဆိုင်ရာငတ်ခဲ့ကြတယ်ထိုနည်းတူစွာပဲလူသားတယောက်အတွက်မဖြစ်မနေလိုအပ်ခဲ့တဲ့လူအခွင့်အရေးဆိုတာတွေပညာရေးကျန်းမာရေးလူမှုရေးဆိုတာတွေငတ်ခဲ့ကြရပါတယ်အဲ့ဒါဟာမထိုက်တန်တဲ့သူတွေအနေနဲ့နေရာယူခဲ့ပြီးအာဏာနဲ့အုပ်ချုပ်ခဲ့လို့ပဲဖြစ်ပါတယ်အာဏာနဲ့နေရာလဲယူလို့ရလားဆိုတဲ့မေးခွန်းတစ်ခုထွက်လာပါတယ်
အာနာရင်မူးတွေဆိုရင်အဲ့ဒီရင်မူးနေတဲ့အာနာရှင်ရဲ့အသိဉာဏ်ဟာအလိုလိုလူစိမ့်ပြောက်ပြီးတော့ငါမင်းငါချင်းငါအတွက်ငါသားသမီးအတွက်ငါမြေးအတွက်စတဲ့ငါကိုရှေ့တန်းတင်ပြီးလှုပ်ခဲ့တာကြောင့်အာနာကိုရမ်းပြီးတော့နေရာကိုတိုက်ယူသွားတာမျိုးတွေကြောင့်လဲတယ်ဆိုတဲ့စကလုံးတဲ့လူယူတယ်ဆိုတဲ့စကလုံးနဲ့ထိုက်တန်ပါလိမ့်မယ်။ဒါကြောင့်ဒူးနေရာဒူးတော်နေရာတော်ဆိုလို့ကိုနဲ့မထိုက်တန်တဲ့နေရာမျိုးမှာမိမ့်မင်ကြီးထိုင်ကျင်နေတဲ့စက်ရုပ်မာတွေကိုမောင်းထုတ်နိုင်မှတတိုင်းပြည်လုံးတနိုင်ငံလုံးတပ်ဖွဲ့စည်းလုံးဟာအောင်မြင်မှုတွေနဲ့လူတစ်လုံးသူတစ်လုံးနေနိုင်ကြမှာဖြစ်ပါတယ်။ဒီလိုဆိုရင်အာဏာပဲဖြစ်ဖြစ်နေရာအသီးသီးကိုရယူထားခဲ့တဲ့ပုံကိုယ်တွေအနေနဲ့စဉ်းစားဆင်ခြင်ပြီးတော့ကိုနဲ့တင့်တော်မဲ့နေရာမျိုးလောက်ကိုယူပြီးတော့မထိုက်တန်ဘူးဆိုရင်ဆင်းပေးဖို့လိုအပ်ပါလိမ့်မယ်။ဒါဟာအားလုံးကောင်းစားရေးအတွက်ပဲဖြစ်ပါတယ်။ဒါကြောင့်နေရာအသီးသီးမှာမိမ့်မင်ကြီးထိုင်ပြီးလှုပ်ချင်တာလုပ်နေသူအများအနေနဲ့စဉ်းစားပြီးရင်လည်းမထိုက်တန်ဘူးဆိုရင်ဆင်းပေးဖို့လိုအပ်ပါတယ်။အဲ့ဒီလိုဆင်းပေးနိုင်ဖို့ဆိုရင်ကိုယ့်အတွက်ရောအများအတွက်ပါအဆင်ပြေပါလိမ့်မယ်။တစ်ဖက်ကကြည့်မယ်ဆိုရင်လည်းတကယ်လို့ထိုက်တန်တဲ့လူကနေရာမယူထားရင်နေရာပေးခြင်းမခံရဘူးဆိုရင်လည်းဟန်မကြပါဘူး။ဒီလိုဆိုရင်တော့ထိုက်တဲ့လူတယောက်ကိုရွေးချယ်ပြီးတော့နေရာပေးရပါလိမ့်မယ်။ဒီလိုနေရာပေးတဲ့အခါမှာလည်းအားပိ၄ပါးကကင်းကင်းလင်းလင်းနဲ့ရွေးချယ်နိုင်ဖို့လိုအပ်ပါလိမ့်မယ်။ဒါကြောင့်အားပိတရားမလိုက်ပဲထိုက်တဲ့လူကိုလူအများရဲ့သဘောဆန္ဒအရာဆုံးဖြတ်ချက်အရာနေရာပေးနိုင်အောင်လှုံ့ဆော်ရမှာဖြစ်ပါတယ်။အသိဉာဏ်စိတ်သက်ခွင့်အားနဲ့မောင်းနေတဲ့လူအဖွဲ့အစည်းကြီးအနေနဲ့တိုးတက်မှုရှိတဲ့အဖွဲ့အစည်းတိုင်းပြည်နိုင်ငံစတဲ့အသင်းအပင်းကိုလေးလာသုံးသပ်ကြည့်ပါ။ဘာဖြစ်လို့အောင်မြင်နေရတာလဲဆိုတာတွေကိုလေးလာကြည့်တဲ့အခါနေရာပေးတာနေရာယူတာတော်လို့ကိုတာမညအနေနဲ့အားလုံးကိုပေါင်းပြီးတော့အဖြေပေးရင်ရပါလိမ့်မယ်။နောက်တစ်ခုကကိုနဲ့မကျွမ်းကျင်တဲ့မရင်းနှီးတဲ့လူကိုနေရာမပေးကျင်တဲ့အဖွဲ့အစည်းဆိုတာလည်းရှိပါတယ်။ဒါနဲ့ပြောင်းပြန်ကိုနဲ့ပနံသင်းလို့အကျွမ်းဝင်လို့ရင်းနှီးလို့ဆိုပြီးမထိုက်တန်တဲ့လူတွေကိုလည်းအတင်းနေရာထိုးပေးလိုက်တာတွေဟာကြီးမားတဲ့ဆုံးရှုံးမှုကြီးဖြစ်ပါတယ်။မောင်မြညာချင်းရဲ့အဓိကတော့ချက်လည်းဖြစ်ပါတယ်။ဒါကြောင့်လေးလာပါသုံးသက်ပါပြီးတော့ထိုက်တဲ့လူကိုရွေးချယ်ပြီးတော့နေရာပေးပါအဲ့ဒီလိုရွေးချယ်တဲ့အခါမှာလည်းအထက်ကပြောခဲ့သလိုလူအများရဲ့စံတန်းနဲ့ရွေးချယ်ပါအဲ့ဒီလိုဆိုရင်အဖွဲ့အစည်းတစ်ခုကအောင်မြင်တဲ့လမ်းကြောင်းကိုရောက်လာပါလိမ့်မယ်ဒီနေရာမှာတော့နေရာကိုအဓိကထားပြီးပြောပြလိုတာဖြစ်တာကြောင့်နေရာလောက်ကိုပဲဦးစားပေးပြောခြင်းပါတယ်အမှန်ကတော့အားလုံးကိုချုပ်ပြီးတော့ပြောချင်တာဖြစ်တာကြောင့်ဒီလောင်လေးနဲ့ပဲမလုံလောက်ပါဘူးဥပမာနေရာတော့သူနဲ့ထိုက်တန်ပါရဲ့အရေးချင်းတော့ရှိပါရဲ့ဒါပေမဲ့ဘာမှစွမ်းဆောင်မှုမရှိရင်အကျင့်စာရိတ္တမကောင်းရင်ရဲဝင်ပြတ်သားမှုမရှိရင်လည်းအသိပညာအတတ်ပညာတွေပြည့်စုံနေပေမဲ့ဒီလိုလူမျိုးတွေကလည်းမထိုက်တန်ပါဘူးဒါကြောင့်ဒါလေးတွေကိုလည်းစောင့်ကြည့်ပါလေးလာပါရဲဝင်ပြတ်သားဆိုဆုံးဖြတ်ချက်ချပြီးတော့မထိုက်တန်ရင်ပြန်ပြီးနေရာယူထားရတာအောက်ကိုဖြုတ်ချပစ်ပါဒါလည်းလိုအပ်ပါတယ်ဒါကြောင့်အနာဂတ်ကိုမောင်းနေတဲ့လူငယ်တွေအနေနဲ့ကိုယ့်နေရာကိုရောက်အောင်သွားနိုင်ရပါလိမ့်မယ်ကိုယ့်နေရာကိုသွားတဲ့အခါမှာသူတစ်ပါးကိုဖိနှင်းပြီးတော့မတက်ရောက်ဖို့မရှောင်လန်းဖို့တော့လိုအပ်ပါတယ်တကယ်စစ်မှန်တဲ့စိတ်ဓာတ်နဲ့ကိုလူးကိုချွန်ပြီးတော့လေးလာပါသင်ယူပါစီးပူပါဒီလိုဆိုရင်တော့အသိဉာဏ်တွေလည်းဖူးပွင့်လာသလိုနေရာလည်းအလိုလိုကိုယ်တန်စိုက်စိုက်မြတ်မြတ်ရောက်လာပါလိမ့်မယ်တကယ်လို့နေရာတွေရပြီဆိုရင်လည်းတကယ်ထိုက်တဲ့နေရာမျိုးကိုလက်ခံရယူဖို့နဲ့တစ်ဖက်သားကိုဖိနှင်းပြီးရှောက်တာမျိုးရယူတာမျိုးကိုဘယ်တော့မှမလုပ်ဘဲအများအတွက်စံအဖြစ်ရက်တည်နိုင်အောင်ကြိုးစားပြီးတော့ကိုနဲ့ထိုက်တန်တဲ့နေရာတွေမှာရက်တည်ရင်လူသားဘဝကိုပြည်ပြအောင်ပုံဖော်နိုင်ကြပါစေကြောင်းပြောပြလိုပါတယ်လူငယ်နဲ့ဒါတနေ့ကအင်တာနက်ပေါ်မှာဗီဒီယိုဖိုင်လေးနှစ်ခုမရှိမနှောင်းဆိုသလိုကြည့်လိုက်မိတာကြောင့်ဒီဆောင်းပါးလေးကိုရေးပြလိုက်ပါတယ်ဗီဒီယိုဖိုင်ထဲမှာဆရာဝန်တယောက်ကမွေးဖွားလူနာကိုခွဲစိတ်နေပုံလေးရဲ့နောက်ပြီးတော့ IS အဖွဲ့အမေရိကန်နိုင်ငံသားတယောက်ကိုခေါင်းဖြတ်တတ်တဲ့အကြောင်းအရာလေးရဲ့နှစ်ခုပါဒီနှစ်ခုဟာဓာတ်ကိုပဲအသုံးချသွားတဲ့အကြောင်းအရာလေးနှစ်ခုဖြစ်ပါတယ်ဒါကြောင့်အတွေးလေးတစ်ခုရလိုက်တာကြောင့်ဒီဆောင်းပါးလေးကိုရေးသားလိုက်ရခြင်းဖြစ်ပါတယ်ဓာတ်ဆိုတာကတော့မြန်မာတွေရဲ့ရိုးရာဓလေ့အဖြစ်အသုံးဆောင်တစ်ခုအနေနဲ့တစ်ချိန်ကရောအရေးပါခဲ့တယ်ဆိုတာပါပဲအခုချိန်မှာလည်းဓာတ်ကတော့လူတိုင်းအတွက်အရေးပါတဲ့လက်နက်ကိရိယာတစ်ခုအဖြစ်တည်ရှိနေသေးတယ်ဖြစ်ပါတယ်ထင်းခုတ်တဲ့ဓာတ်ဟင်းခုတ်တဲ့ဓာတ်မုတ်စိတ်ငွေရိတ်တဲ့ဓာတ်ဟင်းသီးဟင်းရွက်ပြီးဖြတ်တဲ့ဓာတ်စသဖြင့်ဓာတ်ရဲ့အရေးပါမှုတွေကတော့ပြောလို့ကုန်နိုင်မယ်မထင်ပါဘူးဒါပေမဲ့ဒီဓာတ်ကိုဘယ်လိုနေရာမှာအသုံးချရမှအရေးပါပြီးဘယ်လိုနေရာမျိုးမှာသုံးရင်အရေးမပါပဲအန်ဒီရဲ့အဖြစ်ရောက်သွားခဲ့တယ်ဆိုတာလေးကိုတော့ပြောပြချင်ပါတယ်သုံးတတ်ရင်စီမသုံးတတ်ရင်ဘေးဆိုတဲ့မြန်မာဆိုရိုးစကားလိုပါပဲအကျိုးရှိအသုံးချတတ်ရင်တော့ဒါဟာလူတိုင်းအတွက်အရေးပါတဲ့လက်နက်တစ်ခုအဖြစ်တည်ရှိနေမှာဖြစ်ပါတယ်တကယ်လို့အသုံးမချတတ်ပဲအကျိုးမဲ့နေရာမှာအသုံးပြုလိုက်မယ်ဆိုရင်တော့ဒီဓာတ်ဟာဘ
ဘေးအန္တရာယ်အဖြစ်ကိုရောက်ရှိသွားမှာဖြစ်ပါတယ်အမှန်ကတော့ဒါဟာသက်မဲ့အရာဝတ္ထုတစ်ခုဖြစ်ပါတယ်ဒီသက်မဲ့အရာဝတ္ထုကိုအသုံးပြုတဲ့သက်ရှိလူသားတို့ရဲ့အသုံးချမှုအပေါ်မူတည်ပြီးတော့တန်ဖိုးရှိတန်ဖိုးမြတ်ဖြစ်သွားရတာပါဆိုတော့ဒါကတော့လိုအပ်တဲ့နေရာမှာအသုံးချဖို့ပစ္စည်းတစ်ခုအဖြစ်သာရှိနေမှာဖြစ်ပြီးဒါကိုအသုံးချသူတွေရဲ့သုံးစွဲမှုနေရာဌာနအလိုက်အရေးပါမှုအရေးမပါမှုအကျိုးရှိမှုအကျိုးမရှိမှုတန်ဖိုးရှိမှုတန်ဖိုးမဲ့မှုစတာတွေဖြစ်သွားခြင်းဖြစ်ပါတယ်ခုနကပြောလိုက်တဲ့ဗီဒီယိုပိုင်းလေးနှစ်ခုကိုပြန်ပြီးတော့ပြောချင်ပါတယ်ပထမဗီဒီယိုပိုင်းကတော့လူသားတစ်ယောက်ကိုမွေးဖွားပေးတဲ့လက်နက်တစ်ခုအဖြစ်အသုံးဝင်ခဲ့ပြီးတော့နောက်ဗီဒီယိုတစ်ခုမှာတော့သက်ရှိလူသားတစ်ယောက်ရဲ့အသက်ကိုဆွဲနှုတ်လိုက်တဲ့အကျိုးမဲ့ပစ္စည်းလေးအဖြစ်ရောက်သွားခဲ့ရခြင်းဖြစ်ပါတယ်ဆရာဝန်အသုံးပြုလိုက်တဲ့အတွက်ဒါဟာတန်ဖိုးရှိသွားတာဖြစ်ပြီးအစွန်းရောက်သူလူတစ်ယောက်ရဲ့လူသက်လက်နက်အဖြစ်အသုံးပြုလိုက်တဲ့အတွက်ဒါဟာအကျိုးမဲ့ကိုဖြစ်သွားရခြင်းဖြစ်ပါတယ်အမှန်ကတော့ဓာတ်နဲ့တော့မဆိုင်ပါဘူးအသုံးချသူတွေနဲ့သာဒီဓာတ်ရဲ့အထုပ်ပတိဟာရုံလုံးကြွခြင်းဖြစ်သွားတာမျိုးအကျိုးသက်ရောက်မှုဖြစ်သွားတာမျိုးဖြစ်ပါတယ်ဆိုတော့ဒီဓာတ်လေးကိုအကြောင်းပြုပြီးတော့လူငယ်တွေကိုပြောပြခြင်းပါတယ်လူငယ်ပြီးဘဝဇက်ကိုဝင်ကဘာထဲရောက်နေတဲ့အခါအကျိုးရှိတဲ့လူဖြစ်ချင်သလားအကျိုးမဲ့တဲ့သူဖြစ်ချင်သလားဆိုတာပါပဲအသုံးချမှုနဲ့တော့တိတ်မဆိုင်လာပေမဲ့ကိုယ်ပိုင်အသုံးချခြင်းအတွက်မိမိအသိဉာဏ်စင်ကြင်တုံတရားလူသားပီတာမှုစတဲ့ထက်မြက်တဲ့ဓာတ်တလက်ဖြစ်ချင်တာလားဒါမှမဟုတ်သူတစ်ပါးကိုအကျိုးရုပ်စေမဲ့ပျက်စီးစေမဲ့အကျိုးမဲ့စေမဲ့ဒါမျိုးဖြစ်နေခြင်းတာလားဆိုတာတော့စမ်းစစ်စေချင်ပါတယ်ကိုယ်တိုင်ပိုင်ဆိုင်တဲ့အသိဉာဏ်ဟာမိမိအတွက်ရောသူတစ်ပါးအတွက်ပါအသုံးချရမယ်အကျိုးရှိမဲ့လက်နက်အဖြစ်တည်ရှိနေခဲ့မယ်ဆိုရင်တော့ဒါဟာကြီးမားတဲ့လူသားတစ်ယောက်ရဲ့တန်ဖိုးကိုထွန်းပြနိုင်ခြင်းပဲဖြစ်ပါတယ်အဲ့ဒီလိုမဟုတ်ရင်တော့ကိုယ့်ရဲ့မှားယွင်းတဲ့အတွေးအခေါ်အကြံစီစင်ကျင်တုံတရားကင်းမဲ့မှုစာနာနားလည်မှုမရှိပဲအကျိုးမရှိတဲ့နေရာမှာအသုံးချလိုက်ရင်တော့ကိုယ့်ဘဝဟာလည်းအလိုလိုနေရင်တန်ဖိုးကျဆင်းသွားမှာဖြစ်ပါတယ်ဒီနှစ်ခုကတော့ကိုယ်ပိုင်အသိဉာဏ်ရဲ့အသုံးချမှုရဲ့ရလဒ်ပါပဲလူဘဝဆိုတာတကယ်ကိုခဏလေးပါပဲဘာမှမကြလိုက်ပဲပျောက်ဆုံးသွားကြမဲ့လူတွေကြီးပါပဲခဏတာလေးလူဘဝဆိုတဲ့အိမ်ကြီးထဲမှာဧည့်သည်အဖြစ်လာရောက်ကြခြင်းဖြစ်ပါတယ်တနေ့တော့အချိန်တန်ရင်တန်တရားဆိုတဲ့အိမ်ကြီးကိုအသီးသီးပြန်ကြရအောင်မှာဖြစ်ပါတယ်ဒါကြောင့်ခဏလေးရောက်လာတဲ့လူဘဝဆိုတဲ့ခန္ဓာအိမ်ကြီးကိုအကျိုးရှိအသုံးချပြီးတော့လူသားများအတွက်ကမ္ဘာလောကကြီးအတွက်ကိုရရှိထားတဲ့ခန္ဓာကိုယ်ကြီးကိုအကျိုးရှိအသုံးချတဲ့အခါအသိဉာဏ်ဆိုတဲ့ထက်မြက်လာတဲ့ဓာတ်တလက်အဖြစ်ဖန်တီးပြီးတော့အမှန်တကယ်အကျိုးရှိတဲ့တန်ဖိုးရှိတဲ့လုံဆောင်ချက်တွေနဲ့လူသားတယောက်ရဲ့ဘဝပုံရိပ်ကိုပုံဖော်သွားနိုင်ဖို့လိုအပ်ပါတယ်ဓာတ်တလက်ရဲ့တန်ဖိုးဟာအသုံးချသူတွေအပေါ်မူတည်တယ်လို့ခုနကပြောခဲ့ပြီးပြီတကယ်တော့ဓာတ်ကိုယ်တိုင်ကတော့သူ့ဘာသာသူတည်ရှိနေခဲ့တဲ့အရာပါပဲဒီဓာတ်ရဲ့ထက်မြက်မှုချွန်များမှုဆိုတာကလည်းဓာတ်ကိုကင်ဆောင်သူတွေရဲ့ပြုပြင်မှုနဲ့သက်ဆိုင်ပါတယ်ထိုနည်းတူစွာပဲအရေးပါအယောင်ရောက်မှုကိုလည်းဓာတ်ကိုအသုံးချသူတွေရဲ့လုပ်ရည်နဲ့သက်ဆိုင်ပါလိမ့်မယ်အသုံးချခြင်းခံရတာနဲ့ပတ်သက်ပြီးတော့လည်းနည်းနည်းပြောပြခြင်းပါတယ်လူတစ်ယောက်အနေနဲ့ပတ်ဝန်းကျင်ရဲ့အသုံးချမှုဆိုတာမျိုးကတော့လူတိုင်းအနေနဲ့အသုံးချခြင်းကိုခံရပါလိမ့်မယ်ဒီတော့လူသားများသောအတွက်ကိုဟာအသုံးချခြင်းခံရတဲ့အခါတကယ်ကိုတန်ဖိုးရှိတဲ့လက်နက်အဖြစ်အသုံးချခြင်းမျိုးခံရသူအဖြစ်တည်ရှိနေသင့်ပါတယ်အမိဆိုတာမျိုးဟာဘယ်လိုပုံကိုအနေနဲ့ပဲဖြစ်ဖြစ်အမိပြုတ်ပြီးတော့နေထိုင်ခဲ့ကြတဲ့သူတွေကြီးပဲဖြစ်ပါတယ်ဆိုတော့ကိုယ်တိုင်အမိပြုတ်ပြီးနေခဲ့တဲ့အရာဝတ္ထုတွေသက်ရှိလူသားတွေအတွက်လည်းကိုဟာပြန်လည်ပြီးတော့အသုံးပြုခြင်းကိုခံပေးရပါလိမ့်မယ်ဒါဟာလည်းမဖြစ်မနေတွေ့ရမယ်လှုပ်ဆောင်ရမယ်အချက်တစ်ခုပါပဲဒီလိုဆိုရင်တော့တကယ်ပဲကိုဟာပတ်ဝန်းကျင်ရဲ့အရေးပါတဲ့ကြီးမားတဲ့စွမ်းရည်အပြည့်နဲ့အကျိုးရှိတဲ့အသုံးချခြင်းမျိုးကိုတာဝန်ကြီးနဲ့အသုံးချခြင်းခံခဲ့ရသလားအများအတွက်တကယ်ကိုစွမ်းဆောင်ရည်အပြည့်နဲ့လှုပ်ဆောင်နိုင်ခဲ့သလားဆိုတာစဉ်းစားပြီးတော့လူသားတစ်ယောက်ရဲ့အသက်ရှင်နေထိုင်မှုအတွက်ကိုယ့်ကိုယ်ပြန်လည်စမ်းစစ်ကြည့်တာမျိုးလုပ်ပေးစီချင်ပါတယ်ဓာတ်နှစ်လက်ရှိတယ်တလက်ကတန်ကြီးတက်နေတယ်တုံးနေတယ်တလက်ကတော့ထက်မြနေတယ်ပြက်ရှနေတယ်ဒီဓာတ်နှစ်ချောင်းကိုအသုံးချတဲ့လူအနေနဲ့တုံးနေတဲ့ဓာတ်ကိုအသုံးပြုမှာမဟုတ်ပါဘူးထက်နေတဲ့ဓာတ်ကိုပဲအသုံးပြုမှာဖြစ်ပါတယ်ဒီအသုံးချခြင်းခံရမှုအပေါ်လည်းမူတည်ပြီးဓာတ်ရဲ့တန်ဖိုးမြင့်တက်သွားတာမျိုးလည်းဖြစ်နိုင်ပါတယ်အသုံးချခံရတဲ့ဓာတ်ကတန်ဖိုးမြင့်တက်နေပြီးတော့အသုံးမချခံရပဲကြောင်းထိုးထားခံရတဲ့ဓာတ်ကတော့တန်ဖိုးမဲ့နေပါလိမ့်မယ်ဒီသဘောပါပဲလူသားတွေရဲ့အသုံးချခြင်းကိုများများခံရလေအဲ့ဒီလူရဲ့တန်ဖိုးဟာမြင့်တက်လေပါပဲအသုံးမချပဲကြောင်းထိုးခံရတဲ့လူမျိုးဆိုရင်တော့တန်ဖိုးဟာလည်းအလိုလိုနှိမ့်ကျနေခဲ့မှာဖြစ်ပါတယ်ဥပမာတမရတယောက်ဟာတိုင်းပြည်တစ်ခုကသူ့ကိုလှုပ်ဆောင်နိုင်တဲ့လူတစ်ယောက်အဖြစ်အားကိုးတကြီးနဲ့အသုံးချခံရတာမျိုးနဲ့တန်ဖိုးမြင့်တက်နေတာမျိုးပေါ့
လမ်းဘေးမှာမိုးယူရမ်းကားနေပြီးတော့ဘာအတွက်မှအသုံးမကျတဲ့လူမျိုးကြတော့လူချင်းတူပေမဲ့အတုံးချခံရခြင်းအပေါ်မှာမူတည်ပြီးတော့တန်ဖိုးဟာအလိုလိုနှိမ့်ကျနေတာမျိုးပါပဲဒါကြောင့်လူငယ်တွေအနေနဲ့တန်ဖိုးရှိတဲ့လူများဖြစ်အောင်ကိုယ့်ရဲ့အသိဉာဏ်နဲ့နှလုံးသားကိုတွေးထားရပါလိမ့်မယ်ဒီလိုအသိဉာဏ်နဲ့နှလုံးသားဆိုတဲ့လက်နက်ကိုချွန်မြနေအောင်ကိုယ့်ကိုယ်တန်ကြီးမတက်အောင်တွေးထားနေရဆိုရင်တော့တကယ်ပဲအများကြီးအကျိုးရှိတဲ့နေရာမျိုးမှာအတုံးချခံရမယ်ဆိုရင်တော့လူသားတယောက်အနေနဲ့အတိတ်ပဲရှိလာတဲ့ရှင်သန်မှုအဖြစ်တည်ရှိနေပါဖြစ်ပါတယ်